ตินิพพานังนิพพานังปัจจเยตวาปัจจเยตวาติตระเณนาตะหะติตระเณนาตะหะนวิงกตมนากตังนวิงกตมนากตังอุปทถานีลังอุปทถานีลังตมาดียามิตมาดียามิตุติยัมปิตุติยัมปิตันติยัมปิตัตยัมปิอหํปันติอหํปันตินิพพานังนิพพานังปัจจเยตวาปัจจเยตวาติตระเณนาตะหะติตระเณนาตะหะนวิงกตมนากตังนวิงกตมนากตังอุปทถานีลังอุปทถานีลังตมาติยามิตมาติยามิอะชินพะยาอะชินพะยาปยาติโดติปยาติโดตินิพพังโกนิพพังโกลูลาลูลาตังกะบาหิตังกะบาหิตะเจยิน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 ตองเจยเหมี่ยวอองตองเจยเหมี่ยวอองตระณกุงตองบาเนนะกวาตระณกุงตองบาเนนะกวาอิงคากูบาเนอิงคากูบาเยสุงโกเยสุงโกอุปังดีละรมยะโกอุปังดีละรมยะโกกังสวะกังสวะสัตติบาหิสัตติบาหิอัจจนุติอัจจนุติปิยังกิงกวาปิยังกิงกวากุสัยนะพะยากุสัยนะพะยาจัมมาจัมมาฉันทายะบาลุอิฉันทายะบาลุอิอันตระเวดังอันตระเวดังยัมมังคัตติยัมมังคัตติกิญญียะบาลุอิกิญญียะบาลุอิสิยะคัตติสิยะคัตติกิญญียะบาลุอิกิญญียะบาลุอิจังจังคัตติจังจังคัตติกิญญียะบาลุอิกิญญียะบาลุอินะโลสีวันนะโลสีวันอิจังยะบาลุอิอิจังยะบาลุอิอัจจนุเกตุปินอัจจนุเกตุปินอนันตังอนันตังสัจจวะละด้วยไนสัจจวะละด้วยไนติสิยะกุงโตติสิยะกุงโตอาลุงโตอาลุงโตตัตวะปองโตติตัตวะปองโตติปิยังเกงกวาปิยังเกงกวากุสัยนะพะยากุสัยนะพะยาจัมมาจัมมาฉันทาจะบาสีฉันทาจะบาสีอันตระเวดังอันตระเวดังยัมมังคัตติยัมมังคัตติกิญญียะบาสีกิญญียะบาสีสิยะคัตติสิยะคัตติกิญญียะบาสีกิญญียะบาสีจงจาคัตติจงจาคัตติกิญญียะบาสีกิญญียะบาสีนะโลสีวันนะโลสีวันอิจังยะบาสีอิจังยะบาสีมิมิโกโกมิมิโกโกตยาทะเพียงตยาทะเพียงฉันทาอังฉันทาอังสงชอบไนยะบาสีสงชอบไนยะบาสีอิทันโนปุญญังอิทันโนปุญญังนิพพานัตตะนิพพานัตตะปิสโยปิสโยโหตุโหตุกันนิกันนิอะชินเมตพะยาอะชินเมตพะยาโนอมังโนอมังยาติโรโธอิยาติโรโธอิอิจังปุญญังอิจังปุญญังอีโตอีโตยะเนยะคุยะเนยะคุปิปิยาโตปิปิยาโตกุตุกังมุกุตุกังมุอะสุสุติอะสุสุตินิพพานัตตะนิพพานัตตะมีสะระยังมีสะระยังยิยามันโตยิยามันโตนิพพานอินิพพานอิปิสโยปิสโยยาจังยาจังยอกจังยอกจังก้องเมตโตก้องเมตโตท่องปันติท่องปันติหอตุหอตุสินสิมะตุยสินสิมะตุยขิปันสีตะนีขิปันสีตะนีตีนะระณีนะทะနဝေင္ကသမဏဂတံဥပောတ္ထသီလံနမန္တရကံကရုံကတ္တဝအမန္တိနတံပန္တိတ္ထအာမတိပါရှင်ယယနေ့အတိတ်သာသနာတော်နေ့2561ခုနှစ်ခရစ်နှစ်2018ခုနှစ်မရှလာလေးရနေ့နခင်ကလည်းမေကံပြည်တော်စုနယူးယောက်စတိတ်ဘရုကလင်မြို့နန္ဒဒီဆမ်ဘာရီတေးရှင်းစင်တာ၌
ကျမဆင်ရသောမသရိပတံလူပိတရားစကန်၌ဟောကြားအပ်သည်ဆင်ရမှုတရားခံတရားတော်ဒီတရားတော်ကိုမဟုတ်မီမနာမီရှိဟုဆိုတရားပိုင်ရှင်ဖြစ်တော်မူတဲ့အစိမ့်တရားသုံးလောကထိုတန်တပညုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုအာယုမြေကရှိကိုကြည်ညိုကြစုတရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားလုံးလက်အုပ်ချီတန်းကြဘုဒ္ဓိမူလေပလင်ကံမိမာရန္တသေနာအာဟုတံကေတွံပါရမိခကံယောစီနာတိဇေယုံသောတပဝီရိပန္ဒဝနသောဒိတုဇယံဝရံဘုဒ္ဓိမူလေပလင်ကံမိမာရန္တသေနာအာဟုတံကေတွံပါရမိခကံယောစီနာတိဇေယုံသောတပ္ပဝိရိပန္နဝနသောဒိတုဇေယံဝရံစေယုသောလောကရတိုက်ခိုင်မှဘေသူပြန်ပြန်ပြန်အောင်နိုင်စွာပွဲပွင့်ရည်ရင်တဲ့တတိတုဖြင့်အောင်ပွဲမှုဖြစ်တော်မူသောယောဇိနောအောင်ပွဲတခင်ကျင့်တော်သောရှင်တော်မြတ်ဗေဟသည်ဘောဓိမူလေမြေမြာဥက္ကိုင်းမနိုင်သည်ဘောဓိတ္တမံပင်ကြီးရင်၌ပလင်ကမိနဝရကိုသွယ်ချွေချွေပြောင်းလျာလောကမန်းလင်တိန်၍နဝိအိန်စပန်နေနဝတလျံစနေရောအမူယာယရဏအမြုတေစတေညွယုံထုဆုံးမပေးသောပလင်ဝေဌာန၌နိတိန်သောလေးတစ္ဆာဘူကံကိုခူးနိုင်အောင်ခူးမေဟုဤစုချက်တိတ်တံဖြင့်စိတ်တန်တန်စနေရောမူလျက်သတိနာအာဟုရံဝေယရှိနောတောင်ကြီးရေပေါက်တလို့ဘေကလောင်အင်အားကြေပုံဘေလောင်များတည်ဟုတွတ်တမ်းမရနိုင်စွဲကြီးကျယ်ပြီးတော်စစ်တီပေါင်းနေတကွာမိကုံရံကုံဆောင်းဝင်တကွာချီတက်၍လာတော်မဟာရန်လောကတခွင်လောကိုတိမ်ကြုံကဆုပန်၍ငါလက်ကိုင်းလုံးမိဟုယုံမာတဲ့ကြံအပြင်မှန်ဘွားတောင်းတောင်းမနမရုပ်ကောင်းကိုပါရမီကကံတသိန်းနဲ့လေတင်ချေပွားတိုင်းပြတ်မှတ်တွေ့အောင်အထွေထွေစီးဘူးရင်ဖြေဘူးတဲ့မာဝတိပါရမီတက်မြက်လက်သုံးတော်စိန်တန်လျက်ကိုခေတဝနာယံမူဖို့ပြိုင်လာလင်အနိုင်နာခွင့်မီဟုရေရင်တော်ဆွေးကိုင်းတော်မူပြီးတော်စီနာတီခုတ်ထင်းချက်ပိုင်ရေလိုရှိတိုင်းအောင်မြင်တော်မူပါ၏သောဇီနောဘောရိပင်ကြီးပလင်ပွေဝဲအသင်ချေမန်းကိုင်းကိုခုတ်ပိုင်းဖြတ်ချွေ၍စတကုဖွင့်တော်မူသောတို့ရှင်တော်မြတ်ဗျာသည်တပ္ပအဝေရီအတွင်းယံပြင်ယံအန္တရေဟုသမျှအနိဋ္ဌာလုံးစုံတို့ကိုဗဟန်တော်နာကိုရောတကုစွမ်းကုန်တို့လျက်ဖြတ်ချိုးပယ်လန်း၍လေကန်းတော်မူပြီးသောဟောဒုမာကံဤတရားသဘင်မှာအများဖြင့်လာရောက်ရေးဝမ်းမြောက်ဝမ်းသာကြာနာကုန်လက်တင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားဝရံအမှုမြတ်ဆုံးဖြစ်သောစေယံအတွင်းယံအပြင်းယံတို့ကိုယခုပြေဆုံးပါမှလည်းအောင်နောက်ခါမှလည်းအနိုင်ရဖြစ်လျံဘုရားဘဝမှာမာစရာဆိုတဲ့အောင်ပွဲကိုဒေတုတန်ယာဥလာကေပမာတုကရုဏာပွားမေတ္တာဓာကပေးဒနာတော်မူပါသုံးလောကကေရှောင်းရွှေဘုံကောင်းကိုရောမြတ်ကြီးဗျာတောင်းတတာထံပြီးနာကြကြပါသူအကုန်လုံးအေးမနဘာတရားနာရမယ်စင်ရမှုတရားခံစင်ကိုဖန်ပြီးခဲ့တဲ့သူဘုရားတရားခံလဲဆိုတော့ယောဂီတို့ရကြပါလိမ့်မယ်မှန်ရယန္တနာပေါ်လုပ်ဝိကာဆိုတာနော်ရယန္တနာပေါ်လုပ်ဝိကာတဲ့တဏှာဆိုတဲ့အရာဘဝတိခန္ဓာတိကိုပြစ်ပေါ်စေတတ်တယ်ဆင်းရဲတယ်ဆင်းရဲတယ်ဆိုတာခန္ဓာဆင်းရဲမှန်တယ်များခန္ဓာမှာစုနေတာအဲ့တော့ခန္ဓာမှာစုနေတယ်ဆိုတော့ဒီခန္ဓာကိုဘယ်လိုရောက်ဖန်ကြီးခဲ့တယ်ဆိုတော့တဏှာလောဘတူတယ်လေတဏှာလောဘအေးအဲ့ဒီတဏှာလောဘဆင်းမှုတရားခံဆိုတာ
မြတ်စွာဘုရားရှင်ကိုလိုမြကြီးရဘုရားဖြစ်တဲ့နေ့မှာအကုန်စင်သိတော်မူခဲ့ရေပေါ့နော်အရင်ကမသိသေးရင်တော့သိတယ်ဆိုတော့အဲ့တော့ပေါ်ဝတ်တန်လောက်သိမယ်ပေါ့ဘုရားဖြစ်တဲ့နေ့ကျတော့အကုန်စင်ကိုသိခဲ့တယ်ကျွန်တော်ဘုရားဖြစ်တော်မူတဲ့နေ့မှာမှင်ကြားခဲ့တဲ့စကားအဲ့ဒီအကြောင်းအထုပ္ပတိလေးနဲ့ကြည့်ရမယ်ဆိုရင်ဘုရင်တို့ဟိုမတက္ကရီ103ခုနေပေါ့ကိုယ်ကနေနဲ့အရေးတော့အမြင့်ကြီးမယ်ဆိုခုတန်းနာနဲ့1561ခုဆိုတော့အဲ့ဒီမှာ45နှစ်ထဲပေါင်းကြည့်ဘယ်လောက်ရှိမှာ2006ခုဟမ်2006ခုအေးဘယ်လောက်ပဲရှိရုပ်အဲ့တော့နှစ်ပေါင်းအဲ့လောက်ကြာတော့အဲ့ဒီအချိန်တုန်းကမြတ်စွာဘုရားရှင်ကဘုရားဖြစ်မရောက်သေးဘူးဘုရားဖြစ်မယ်နေပဲเนาะဘုရားတော့မဖြစ်သေးဘူးတဲ့ဖြစ်မယ်နေအဲ့ဒီမှာနည်းနည်းဆော့ဆော့ကာလတက္ကရီအပြင်အတိကျရေးထွက်မယ်ဆိုရင်မတက္ကရီတရားနာတက္ကိုအနည်းကဆုံလပ်ပြင်းနည်းနည်းနည်းဆော့ဆော့ကာလဥရဝေလတော့ကနေပြီးကြွလာတယ်အလောင်းတော်မြတ်ကြီးအဲ့တော့ယဟန်လို့ခေါ်မှာပေါ့ကိုကိနေနဲ့ဆိုတော့ယသိလို့ခေါ်ရမှာပေါ့အဲကြောင့်လဲဆိုတော့အဲ့ကေကာလကဘုရားမဘုရားမုတ်တာနာမပွင့်သေးတော့ကောကိုတင်ကောင်းပတ်ပြီးတော့နေရတဲ့ယဟန်ကိုခေါ်ကြတာ။အဲ့ဒီကိတော့ယဟန်လို့ခေါ်တော့လည်းပဲကုခိအနေနဲ့အရင်တိမ်မွန်ရလေးတော့ယဟန်ပေါ့လေ။ယေရေသိပေါ့လေ။အဲ့ဒီဘုရားလောင်းတော်ဟာဆွမ်းခံမဲ့ဆိုရင်ကြွလာတာကုရုဝေလတော့ဟာ။ယေဘုန်းကြီးလောက်ပြောလို့ရှိရင်ဗုဒ္ဓဂယရောက်ပြီးတဲ့လူကလှမ်းမြအောင်ပြီးလို့ရမျိုး။ကုရုဝေလတော့ကုရုဝေလတောင်းကနေဆင်းလာ။ဆင်းလာပြီးတော့သူ့စံတန်ရွာကိုဆွမ်းခံကြွမှာလို့တဲ့။သူဇာတန်ရွာကိုအဲ့ခေတ်ကတော့တေနာရွာလို့ခေါ်တယ်။အရွာလေးတေနာရွာပါဗျာ။တေနာဆိုတော့ဘာ?တေလေး။တေရလို့ပြောတာပေါ့။တေနာဆိုတာဟိုစစ်သားတွေကိုပြောတာ။အဲစစ်သားတွေကိုတေနာလို့ခေါ်တယ်ပါဠိလို။အေး။ဒါဝင်စစ်သူကြီးရတော့တေနာပတိကောက်ဝဲဦးစီးကြီးရတော့တေနာပတိလို့ခေါ်တယ်။ကျတော့မာဘန္ဒူလာကျတော့အကမာတေနာပတိဆိုပြီးတော့ဟုတ်အပတ်ကြီးတော့မင်းလားဒီမင်းကြီးပွဲပေးပါလားရှိအဲ့တော့အဲ့ဒီဘာအင်းတော့ကတော့စစ်သားတွေတော့ထွက်ပုံရပါတယ်ဒါဝင်တေနာရွာလို့ပေးထားပုံရတယ်အဲ့ဒီရွာကိုဆွမ်းလန်ကြွမယ်ဆိုပြီးလာလိုက်တာနည်းနည်းစောသေးတယ်စောသေးတယ်ဆိုတော့အဲ့ဒီရွာမရောက်ခင်မှာညောင်ပင်ရှိတယ်အခုဘုရားကရောက်ခုတည်းကတိပါလိမ့်မယ်အဲ့ဒါသူဇန်တာပါတဲ့ဟိုတာစုပန်တဲ့ညောင်ပင်ဆိုတာရှိတယ်ဟိုနောက်နောက်ပိုင်းရတော့နည်းနည်းပြုတ်ပြင်ဆိုင်ထားတာပေါ့လေအရင်တော့ညောင်မင်းတော့လေးပေါ့အဲညောင်မင်းနေရာရောက်တော့ဘုရားလုံးရခဏထိုင်နေစောသေးတို့အာဟုမတက်သေးလို့ရှင်ဒါဥပ္ပဒိတာယူထားတဲ့ပုဂ္ဂိုလ်တွေကဒါဘာမှမစားကောင်းဘူးရှင်ရန်နေဆိုလဲအာဟုမတက်သေးရင်အကမခံကောင်းဘူးဘာကြောင့်လဲဆိုရင်ဘုရင်တို့ဝိကလဘောဓနာတိခါဘုကရှိနာအာဟုမတက်သေးရင်ဒါညရပဲအာဟုတက်မှမနဲ့ဖြစ်တယ်အဲ့တော့စိုးသေးတယ်ဆိုပြီးဘုရားလောင်းတော်ကြီးကအာဟုမတတိလို့အဲ့ဒီညောင်မင်းအောက်မှာခန္ဓာထိုင်စောင့်နေတယ်။ဟုတ်တယ်။အဲ့ဒီကဘလောင်းတော်မြတ်ကြီးကပါရမီရလည်းပြည့်နေပြီ။တဏ္ဍဝရိယတတိတမာရိပညာဆိုတဲ့အိန္ဒြေ၅ပါးကသိရှင်းနေအထုတ်ထင်ရောက်နေတာ။ဘုရားဖြစ်မယ်ဒါမဖြစ်တော့မဖြစ်သေးဘူး။ခန္ဓာထိုင်ခြင်းစဉ်မှာအဲ့ဒီတင်တယ်ရောမှာရှိနေသူဇာတာဆိုတဲ့တထေသမီးသူကခန္ဓာနှုတ်ဆုံးဂျိုးနေသူဂျိုနီယာတခြားကြောင့်မို့အဲ့ညောင်မင်းကြီးကိုပူဇော်မလို့လေအဲ့အချိန်မှာတုတ်နေတာအပြိုမဟုတ်တော့တားတယောက်ရှိနေတယ်သူကအပြိုစင်ပွားတော့ဆူတောင်းထားတာရှိနေဒီညောင်မင်းကြီးမှာညောင်မင်းကြီးကအကြည့်ကြီးဆိုတော့သူကအဲညောင်မင်းကြီးရုပ်ကစိုးရှိမယ်နော်အခုလည်းသူလေးပြောပြောနေရတာရှိတယ်အဲရုပ်ကစိုးရှိမှာပဲတကိုးကြီးတဲ့ရုပ်ကစိုးရှိမယ်ဒီရုပ်ကစိုးနဲ့မှငါဆူတောင်းရင်တော့ဆူတောင်းပြေးမှာပဲအဲ့ခေတ်ကလာတုန်းကတော့ဘုရားမပွင့်သေးတော့ဒီကချင်းမိချင်းကကိုယ်ဝယ်နေကြအဲ့ဒါနဲ့သူစန္ဒတတိယမြာညောင်မင်းမှာဆူတောင်းတယ်အရှင်ယုတ်သွေးနတ်မင်းတဲ့ကျွန်ုပ်ကအချင်းတန်ရွေရောက်လို့ရှိရင်အမျိုးဆက်တူတဲ့တတိယသားတယောက်နဲ့အိမ်အောင်ကြရပါလို့ရှိတယ်အိမ်အောင်ကြပြင်ပထမဆုံးမွေးတဲ့ခရီးရဲ့ယောက်ျားလေးဖြစ်ပါစေတဲ့ဒီကျွန်ုပ်တောင်းတဲ့ဆုတွေနဲ့ပြည့်စုံရင်အရှင်ယုတ်သွေးနတ်မျိုးကိုကျွန်ုပ်ကြံ့ကြံ့နန္ဒနှစ်ဆင်ပူဇော်ပါမယ်တဲ့အဲ့လိုကကတဲ့ဆူတောင်းခဲ့တယ်ကျောင်းရင်တော့မကြဘူးအိမ်အောင်ကြရတယ်သူ့လိုပဲတထေးသားတယောက်နဲ့အိမ်အောင်ကြတယ်။အနေကြရတော့ပထမတော့မွေးတဲ့ကလေးရောကြားနေဖြစ်နေ။အာရုပ်စိုးနဲ့မှတို့ဟောကတန်းကြီးယူလိုက်ကျင်းနေလိုက်ပေါ့
အဲ့ဒါနဲ့ယူဆုနဲ့မှတ်လို့ဆိုရင်ငါဂတိရှိတယ်အဲ့တော့ကဥဇော်ရမယ်ဆိုပြီးတော့နှစ်စဉ်နှစ်တိုင်းဝိဒါကနတ်ကနဲ့ဆန့်ရှင်နေဒီကဆုံလပ်ပြင်းနေရောက်လို့ရှင်အဲ့ကနာလူဆုံးနေနဲ့ပူဆိုတယ်ဒီနေ့ကလည်းအဲ့ဒါနှစ်စဉ်ပူဆိုနေကြတော့အဲ့ဒါပူဆိုမယ်ဆိုတော့သူကိုယ်တိုင်ကနာလူဆုံးချက်ပြုတ်နေအဲ့ချက်ပြုတ်နေတဲ့အချိန်ကမှာအဲဒီနေ့မှာတော့ဘုရားအလောင်းတော်ကဘုရားဖြစ်မယ်လို့အဲ့ဒီမှာအထူးကြတဲ့နတ်ဒီပြမာရီရဲ့လာပြီးကနာနိုးဆုံးကလာဝိုင်းချက်ပေးနေဦးတကြီးတို့ပေးနေမိထိုးတယ်သူကထိုးဟုတ်နော်ဘုရားအမုံနေမကြောက်မလားဆောင်းလျှောက်လို့လည်းဆောင်းလျှောက်အဲဒီနတ်ဒီပြမာရီကတော့သူ့စာတာကတော့ပြင်မြင်မယ်ဟိုတခုနဲ့လုတ်ပေးနေအဲ့လိုကနာနိုးဆုံးနဲ့ကြက်လောက်တဲ့အချိန်ရတော့သူ့စာတာကပြောတယ်အိမ်မှာရှိတယ်အိမ်ပေါ်မျိုးသမီးချက်ကိုနေညောင်မြောက်သွားရှင်တာကြီးငါတောက်လောက်နေလာခဲ့မယ်ဆိုတော့သူကလည်းပြင်ဆင်နေဟုတ်ပြောတယ်မိကတော့ညောင်မြောက်သွားရှင်းလို့သွားလိုက်တာဘုရားလောင်းတော့ကညောင်မြောက်မှာထိုင်နေတယ်အဲအဲ့တော့အယောင်ကလည်းနည်းနည်းလာလာတော့အမောင်းကပျောက်လာတာအလင်းအောင်လေးလာတော့ဘုရားလောင်းတော့ကစိတ်တည်းကသိကြည်လင်းနေတယ်ရင်ကျက်တယ်စိတ်တည်းသိကြည်လို့တွေးသားကလည်းကြည်လင်းတယ်တွေးသားကြည်လင်းတော့ကိုရောမြတ်ရေဒီခန္ဓာကိုယ်နဲ့အယောင်လေးကထွက်လက်တယ်နည်းနည်းဆိုတော့နေအောင်နဲ့ပေါင်းဆက်လိုက်တော့ဩဝါလေလူထဲမှာလေတော့ချောလိုက်ပြန်မတွေ့ဘူးဘူးလေဒီကံတော့ဒေဟုဆိုးနဲ့တော့ဒါပဲဖြစ်မယ်လေအဲဒီပေါ်မျိုးသမီးကလူမနမမလေးဒါယုကဆိုးနဲ့ဆိုတော့ဒါပဲဖြစ်မယ်ဆိုပြီးတော့ဒါလည်းအင်ချင်းချင်းပြန်ပြေးလာအဲ့ဒါတတိယမြန်နှစ်ပတ်လို့ပြန်လာပြီဟာအရှင်မဒီနေ့ကံကောင်းနေတယ်ယုကဆိုးနဲ့မင်းရဲ့နေကိုတင်ပြနေတယ်ဟောမဟုတ်လားတဲ့မသိတဲ့လူနဲ့နားမလဲတဲ့သွားတွေ့ဟုတ်လားသူစံကလည်းအခုချက်ချင်းလိုက်မယ်ဆိုပြီးတော့အဲ့ဒါတသိန်းတန်နဲ့ရှုပ်ွက်တဲ့ကိုထည့်ဘယ်ကနာလို့ဆုံးနေတဲ့အဖေကရှိခွက်တစ်ခုနဲ့ဘုံပုတ်ပြန်ခရီးမှာကျိုးနေစီချင်းချင်းတုတ်တူသွားတာဘုရားလောင်းတော်ကဆုံးခံမလို့ဆိုပြီးကြွလာအဲ့ချိန်မှာလာတော့ကတော့ဥရဝေလာကဆင်းလာတော့တပိတ်ပါလာတယ်နမီးလေးပါလူခဲ့တဲ့တပိတ်အဲ့နေရာလေးအဲ့ချိန်မှာသူဇာတာလည်းအလားလာလည်းလာဟိုကုရမြတ်ရဲ့တပိတ်ကပျောက်သွားတယ်အလောင်းတော်ရဲ့တပိတ်မရှိတော့ဒါထုံးစံပဲအဲ့ဒီမှာပျောက်သွားတယ်အဲ့တော့သူဇာတာကဒီရှိခွက်ကြီးနဲ့အရှင်ယကုသိုလ်နာမည်နဲ့လာပြီးရှင်းကြနာရှင်းခိုးပြီးတော့ဆက်ကလိုက်ကျွန်ုပ်ရဲ့အလိုဆန္ဒတွေပြပါတယ်ပေါ့အရှင်ယကုသိုလ်နာမည်အလိုဆန္ဒမှန်တယ်ဗျာလေအလုံးပြပါပါစေသူကတော့ပြန်ဆုပေးလိုက်ပြီဘုရားလုံးတော်ကလည်းငါဒီတုံပြောတယ်ငါနတ်မဟုတ်လူလည်းမပြောဘူးတိတ်တိတ်မနေရဲအဲဆက်ကလိုက်တော့ရှုပ်ကွက်လိုက်ပါခိုင်းလိုက်တယ်ပေါ့သူမှခိုးတယ်မှတပိတ်မှမရှိတော့ဘူးအဲလိုက်ပြောအဲ့ဒါဝါလည်းရှင်းခိုးပြီးပြန်တော့သူစားတာပြာလာတော့ကလာတော့တော့ဆုံးခံမလို့ဆိုပြီးကြွလာလိုက်တာအခုတော့စားစရာရှိတော့ဆုံးခံစရာမလိုတော့ဘူးစားစရာပါရှိတယ်ဒါနဲ့အဲ့ဒါလေးရေပြီးသွားပြီးတော့မနေရင်စရာမြေကန္နာတိအောင်သွားတယ်ညမတဲ့အဲ့တော့ညောင်မဲအောင်မှာရေမရှိဘူးဆွန်းစားတော့ရေရှိအောင်မှာပြနေရင်စနေမြေကန္နာသွားပြီးတော့အဲ့ဒါစုံပုံပေးသုံးဆောင်အရှိဘကူမျက်နှာမိပုံပေးသုံးဆောင်49လို့ပုံပေးသုံးဆောင်ပြီးတဲ့အခါကျတော့အဲ့ဒါရေမိုးချူအဲ့ဒီရှုခွက်ကိုလည်းဒါစိတ်နဲ့အတိတ်ထံပြီးမျောလိုက်တယ်ငါတည်ဒီနေ့ဘုရားပြင့်မှန်မှာဒီရှုခွက်ဒီရေကိုဆွံ့၍မျောပါစေတည်းတဲ့ဆိုပြီးစိတ်နဲ့အတိတ်ထံလိုက်အတိတ်ဓာတ်နဲ့ပါရမီနဲ့အထွတ်တည်းရောက်နေပြီအဲ့တော့ရှုခွက်လေးကဟုတ်ပဲရေကိုဆွံ့ပြီးမျောသွားတယ်ဒီကအနောက်ဘက်စီရင်သူကအရှိတ်ဘက်မျောပေါ့မျောသွားလိုက်တာအင်းရောက်သွားတယ်ဆိုတော့ဟိုမြစ်ထီကနေသွားလိုက်တာဟိုသမုဒ္ဒရာနဲ့ရောက်သွားအခုရတဲ့ရောက်တော့ကလည်းရေဝဲဆုပ်ပြီးမြုပ်သွားတဲ့အခါကျတော့ဟိုအရင်ဘုရားသုံးစုရှိကောက်ကူတန်ကောနာကုံကတ္တမဘုရားသုံးတဲ့ရှုခွက်တွေရှိအဲ့ဒီခက်လက်တော့အဲ့ဒီဘုရားပြင့်မယ်ဒီမှာရှုခွက်တွေကမြော့တာအင်းရှုခွက်သုံးကအုတ်ထဲကိုဝင်သွားတယ်အပေါ်ကမလို့တော့အုတ်ထဲဝင်သွားတယ်ရှုခွက်သူစားကြောက်ခင်းတဲ့အတံမျိုးတော့အဲ့နာမှာအဲ့နဲ့ကာလာနကလို့သွားတယ်အဲ့လူပြင်မှာဘုရားကြီးပွင့်ပွင့်နေတော့လဲဆိုတာသူကတော့ဝါတယ်တော့သွားပြီးတော့ဘုရားပွင့်မယ်ဆိုတော့သူသိပြီကြွေကြော်လိုက်တယ်သူကအဲ့တော့ဘုရားလောင်းတော်ကလည်းသူသိပြီရှုပ်ကဒိတ်ထန်လိုက်တာရှုပ်ကကလည်းရေဆမ်းကြီးမျောသွားငါဒီနေ့ဧကံဘုရားဖြစ်မယ်ဆိုတော့သိပ်ဝမ်းသာတယ်အဲ့ဒီမှာရေမွေးချိုးပြီးတော့အဲ့ဒီနေရင်စာမြေကန်းနဲ့မှာဒီနေ့လုံးနေလိုက်ဒါမှမဟုတ်အခွေကြီးဟိုဘုရားနေကစားတင်တဲ့အခါကျတော့ကြည်လင်မန်းနဲ့မှာကြီးပြားလေးကြီးပြပြချင်ကြောက်ကြောက်နေပုံရံအနေကစာတိတန်တရာရုပ်တို့ကြောက်ကြောက်နေပြချင်တယ်ဘာလို့လဲရှုပ်ကမျောတာရှုခွက်ကြည်ပြားကြီးချတယ်ဘယ်ကရှုခွက်မျောတယ်နော်မ
မရရှိကပြောတာပါတော့။အဲအဲ့ဒါအဲ့မှာတလုံးနေပြီးတော့မွှေချုပ်ခံနေဒီမှာဘုရားလောင်းတော်ကအဲ့ဒီကနေပြီးတော့ဗောဓိမန္တန်ကိုကြွရတယ်တဲ့။အခုမမဗောဓိစီရှိတဲ့နေရာပေါ့ခရမျိုးအနမ်းမှာဘုရားပြည်နေတဲ့မှာရှိတယ်။ခရမျိုးနဲ့၆မိုင်တော့ဝေးလိုက်မယ်။အဲ့နေရာကိုကြွရတယ်။အဲ့နေရာကြွရတယ်ကုန်းကြုံကြွရတော့အဲ့လမ်းမှာဟိုကလာကြီးတောင်မျက်ရည်တဲ့ကလာကြီးတွင်မြေကတွတ်ထီရတယ်ဒီမှာလို့တော့မောင်စင်ကျေဖို့အင်္ဂလာရရည်ဘုရားအလုံးလုံးကတိတ်ချီဦးတာစိတ်တော်တွေကတန်ရှင်းတော့ဒီသွေးသားရည်ရည်ကြည်လင်းနေတာလက္ခဏာတော့ကြီးငယ်အတော်တော်နဲ့ပြည့်စုံတယ်ကြည်ငုံလုံးအားကြီးတော့သူကအဲသူ့မှာပါလာတဲ့မျက်ကြည်ဘုရားကတောင်းတော့ကိုလှူလိုက်တယ်အဲ့ဒီကလည်းတော့အခင်းတွေပါတယ်မျက်နဲ့လှုပ်တာများတယ်ခုကတော့တချို့မျက်နဲ့လှုပ်တဲ့အခင်းတွေရှိသေးတယ်ဘုရားကတော့မျက်ကြည်ကိုအဲ့တော့ကြည်ဒီပါနေရောခန္ဓာနေလန့်ပါညာအခန်းနဲ့ဟိုအခင်းတွေလှုပ်ကြတယ်ဘုရားလောင်းတော်ကိုမျက်ရှိဆုံးလူတိုင်းတော့ဘုရားလောင်းတော်ကအဲ့ဒါယူခဲ့တယ်။ယူခဲ့ပြီးတော့ဥနာဗောဓိညောင်မင်းသားရောက်တဲ့ခါကျတော့အဲ့ဒါကိုကျဲလိုက်တော့ကျဲတော့ပလင်မျက်ပလင်ပေါ့လေဒေါက်တာကင်ဆာတွဲယရနာပလင်ကိုလည်းခေါ်ရတယ်။အဲ့ဒီနေရာကရောက်တဲ့ခါမျက်ကြီးကျဲပြီးတော့ဘုရားလောင်းတော်ကအဲ့ပလင်ပုံမှာတတ်ထိုင်တယ်ဗောဓိညောင်မြောက်မှာ။ဒါစိတ်နဲ့အဋိဋ္ဌံမြန်ပေါ့။ဒါဘုရားမဖြစ်နေတာငါမထတယ်။ကဲအကြောင်းကိုမကောက်ဘူးလားဟုတ်ပါဘူးဟုတ်ပါဘူးဝိရိယငါတမ်းတာလူတွေတရားမရမှာငါမပြန်အဲ့လိုအတိတ်ကြောင့်မကောက်တာပေါ့သောတာပန်မဖြစ်တဲ့ပြန်ငါမပြန်အာနန္ဒသစ္စာကြွေးပြောမပြန်မဖြစ်ပြန်ငါမတတ်စီပြလင်ပေါ်မှာတမလင်ချိတ်ထိုင်လို့လာပြီအဲ့ဒါနေရဝင်္ကာနီးအဲ့ချင်းရောမန္တရောက်လာတယ်မနတကလည်းဂိရိမိကလာဆိုတဲ့ဆင်ကြီးကိုစီလာမနတဆိုတာဟိုပရဏိမိနာဝဒဝတိနဘုံကနှစ်တဘုံမှာပဲဂိရိမိကလာဆိုတဲ့ဆင်ကြီးကိုစီလာနှစ်ပြင်မှာတော့ဆင်မရှိပါဘူးတကိုးနဲ့ဖန်ဆင်းတာဆင်ကြီးပါအဲလက်ယုံမုံတထောင်ဖန်ဆင်းတဲ့ပေပန်းက9ရက်ညဘက်9ရက်လက်ယုံမုံတထောင်တတကုထုမှာလည်းဘုန်းကြီးတို့လက်နဲ့တရားမျိုးစုကိုင်တာအဲဒါဘုရားလုံးကလာတိုက်ခိုက်တယ်ဘုရားမဖြစ်စီရင်တော့တိုက်ခဲတယ်တချို့တာကိုဘုရားမနက်ကလည်းပြင်လုတယ်လူပြောတယ်မနက်ကလည်းဒီပြင်တော့ပါလို့ရမျက်ပြင်ပါလို့သူတို့ဒီမတင်းနဲ့ကောင်းတဲ့ပြင်တွေအများကြီးရှိတယ်အဲ့ဒါဘုရားမဖြစ်စီရင်တော့ဒီနားကနေမောက်ထုတ်တာဒါမှပဲတွေးရင်ရအရှင်သေးတတဘယ်ဒါတင့်နေရပုံဘုရားလုံးတော့မဖဲဘူးမပြစ်လိုက်တာလက်နဲ့မျိုးစုံနဲ့ဘလိုပဲပြစ်မနတပြစ်လိုက်တယ်မြတ်လက်နဲ့တရားဘုရားရှင်ကတော့မြတ်ဒီအလောင်းတော်အနာရောက်တဲ့ခါကျတော့အကုန်လုံးပန်းနေပေါက်ပေါက်တွေကိုဖြစ်သွားတယ်အခုမြုံဝင်သွားတယ်ဘုရားလောင်းတော်ကအခုနောက်တော့ဒီနေ့ဘုရားဖြစ်မယ်ဆိုတာဘုရားအကုန်လုံးဘက်ကိုဘုရားအလောင်းတော်ကိုအချင်းယူလုံးလို့ဆိုပြီးနှက်ပြီးပြမာကြီးရောက်နေကြတာငကားကြီးကလုံးကြီးလည်းရောက်နေကြတယ်ငကားကြီးကလုံးကြီးဒီနေရာမှာဘုရားလောင်းတော်ပြင်သားရောက်တဲ့အခါသူတို့အချင်းရန်နေမဖြစ်ကြဘူးဘုရားအလောင်းတော်ကိုအချင်းယူလို့သူတို့အိမ်နာရောက်လာကြတာမန္တန်တဲ့လောက်အိမ်နာတယောက်မှပြောထွက်ပြေးဘူးလာတော့နတ်ဒီတရားတွေကဘုရားအလုံးလုံးကိုစောင့်ရှောက်မလို့ဆိုပြီးလာတယ်မန္တရနဲ့တော့ထွက်ပြေးအမကိုရအောင်အဲ့ချင်းဘုရားလုံးတော်ကတော့သူ့မှာအတွင်းတန်တန်မှာအကူရရှိရေအပြင်ကအကူစရာမလိုဘူးအတွင်းတန်တန်မှာတကယ်လက်တင်ရှင်ရဲ့ကမ္ဘာတသိက္ကလပဲလုံးကျင့်သုံးထားတဲ့ပါရမီရဲ့အရှင်ဟိုနေရာသူ့တော်အကူရဖြစ်နေအခုကြီးမန္တန်ပြစ်လိုက်တဲ့လက်နဲ့တရားအကုန်လုံးဘုရားလုံးတော်ရောက်တော့ပန့်ပုတ်ပြီးဂုံဖြစ်ကုန်တယ်အောင်ဘုရားနေကြတဲ့အခါပန်လေးတွေပေါပေါလေးနဲ့အသုံးပြုကြတယ်။ဒါကိုအောင်ပြုလို့ရအောင်လုပ်ကြတာပါ။အဲပြည့်စိတ်တည်းမြတ်တွေကအကုန်လုံးလက်နဲ့တည်းဟာအစွမ်းစာမရှိတော့။နောက်ဆုံးကျတော့မနက်ခါအေးအကျန်းကြီးနဲ့ပြည့်လို့မြတ်ကအလုံးလေးနဲ့တောင်း။အရှင်သိတဲ့ဒါပဲဒါကျွန်တော်ပြင်ပါ။အရှင်ကမဆိုင်ဘူးဆိုတော့။ဘုရားလည်းမပေးဒါကပြင်။ဟာအရှင်သိတဲ့ကကျွန်တော်မှတတ်သိရှိတယ်ကျွန်တော်ပြင်။အဘိဓုဒ္ဒတိလေဟောကျွန်တော်တော့ပါလာတဲ့စစ်တီလိုရတဲ့တည်ပဲဒီမနန္တနောက်ကပါလာတာအဲစစ်တီအများကြီးရေတွက်လို့မကုန်ရင်အများကြီးဒါဘုရုပလင်းနဲ့ဟာအရှင်မနန္တပလင်းမဝိုင်းအောင်လိုက်ကြတယ်ကဲကျွန်တော်မှတည်ရှိသည်အရှင်သိတ္တဗာတ္တိပြအောင်လေပြောအင်္ဂါလေးတင်ရှင်တဲ့ကဘာတိတ်ကာလပလုံပါရမီတွေဖြည့်ဆည်းဖို့ကြတာဟောဒီကဘာမီကြီးရတည်ရဲ့ပါရမီဖြည့်ကြတာဒီလိုနေရာမျိုးကိုရောက်ဖို့ငါပါရမီဖြည့်ကြဟောရင်မြေကြီးကတပ်တည်ပဲဆိုရင်ဘုရားလုံးတော်ကမြေကြီးကိုလက်တော်နဲ့တုံ့တန်ပြအဲ့ဒါကိုတိရပေါ်တာမင်္ဂပါအောင်တော်မူတဲ့ဘုံဆိုပြီးဆင်းရဲတော်ကြီးရဘုရားကျောင်းကြီးမှာတရားထိုင်တဲ့ခါကျရင်ကြည့်
ပဲပဲလက်ကဘုရားညာဘက်လက်ကအောက်ကလှူထားနေကြတယ်။ဘုရားသားတို့ကတက်တည်ပြတဲ့ခါကျလက်ဝါးရတယ်မြေကြီးကိုသုံးတက်ပြတယ်ပုံ။ဒါမှမငါဘက်အောင်တဲ့ပုံကလက်တစ်ဘက်ကမြေကြီးကိုထောက်ထားတဲ့ပုံမျိုးလေးဖြစ်နေ။ဟိုဒီကဘာမြေကြီးကတက်တည်ပဲဆိုရင်ပြနေတယ်ပုံ။တခါတည်းကဘာမြေကြီးတင့်နေတုံလို့ကောင်းငယ်တခုမှလည်းတော်လက်တန်ဒီမိုးချင်းတန်ဒီဖြစ်ရှက်စီတွေလက်ကျုပ်ဆရာလက်ကြအပန်ဒီထွက်လို့မန္တတထွက်ပြီးကိုမန္တတဘက်ကတတိယနဲ့ဘုရားဘက်ကတော့ပါရမီတွေပဲတတိပြီးွားတယ်မန္တတကိုအောင်လွားတယ်အောင်ချင်းရှိပါတဲ့မှာပထမဆုံးမန္တတကိုအောင်တဲ့အောင်ချင်းဆိုတာဒါတော့ဘုရားမဖြစ်ခင်အောင်တဲ့အောင်ချင်းမှာဘုရားဖြစ်မှာအောင်တဲ့အောင်ချင်းရောအိုင်းချင်းရှိပါတဲ့မှာဘုရားဖြစ်မှာအောင်တာအောင်ချင်း9ပါးမရှိပါဘူးဟိုမန္တတကိုအောင်တာကဘုရားမဖြစ်သေးခင်မှာအောင်သွားတယ်ဟိုဘုရားမဖြစ်သေးဘူးမန္တတထွက်ပြေးသွားပြီအဲ့ဒီကုံတော်လေးဘုန်းတော်အာဘုကြီးရောလက်ဆူကြည့်ရင်လယုံတထောင်အသွင်ဆန်းနဲ့လယုံတထောင်အသွင်ဆန်းနဲ့စင်ချမ်းကိုရဲစီလို့လားစင်ချမ်းကိုရဲစီလို့လားမနတ်ဘယင်းပလင်လူဘုမနတ်ဘယင်းပလင်လူဘုဒိနေတုနဲ့တိုက်ခိုက်တာဒိနေတုနဲ့တိုက်ခိုက်တာပါရမီရွေးတတ်သေးပြုလို့ပါရမီရွေးတတ်သေးပြုလို့ဝတ္တုံမြေတုညုံမြရာဝတ္တုံမြေတုညုံမြရာမစစ်တီဟာခြေကပြတ်လို့မစစ်တီဟာခြေကပြတ်လို့ကိုထွက်ဒီထွက်ပြေးရရှာကိုထွက်ဒီထွက်ပြေးရရှာနပန်လွန်မှုဖြန်းဖြန်းကျိုးနပန်လွန်မှုဖြန်းဖြန်းကျိုးပန်မိုးချလို့ရွာပန်မိုးချလို့ရွာအေဒံကအေဒံကဘဂဝါအရဟပထမအောင်စင်မှာဘဂဝါအရဟပထမအောင်စင်မှာလယုံတထောင်အသွင်ဆန်းနဲ့လယုံတထောင်အသွင်ဆန်းနဲ့စင်ချမ်းကိုရဲစီလို့လားစင်ချမ်းကိုရဲစီလို့လားမနတ်ဘယင်းပလင်လူဘုမနတ်ဘယင်းပလင်လူဘုဒိနေတုနဲ့တိုက်ခိုက်တာဒိနေတုနဲ့တိုက်ခိုက်တာပါရမီရွေးတတ်သေးပြုလို့ပါရမီရွေးတတ်သေးပြုလို့ဝတ္တုံမြေတုညွန်ပြရာဝတ္တုံမြေတုညွန်ပြရာမန်စစ်တရားခြေကပြတ်လို့မန်စစ်တရားအခြေကပြတ်လို့ဟိုထွက်ဒီထွက်ပြေးရရှာဟိုထွက်ဒီထွက်ပြေးရရှာနပန်လွန်မှုဖြန်းဖြန်းကျိုးနပန်လွန်မှုဖြန်းဖြန်းကျိုးပန်မိုးချလို့ရွာပန်မိုးချလို့ရွာအေဒါကအေဒါကဘဂဝါအရဟံပထမအောင်စင်မှာဘဂဝါအရဟံပထမအောင်စင်မှာရရအောင်ကြီးရှိပါတယ်မှာပထမဆုံးအောင်ကြီးမန္တကတော့မြေဘုရားတော့ပြင်ပေါ်မှာထိုင်နေဘုရားထိုင်ရထတော့မထအောင်ခိုင်ထမထပါတော့အနိုင်ယူသွားတယ်အေးဘုရားတော့နေမွေမှာမန္တရံတော့အောင်သွားပြီဒါပေမဲ့သူကအတွင်းမှာရံရှိသေးတယ်ကိရိတာရံနေတယ်ဘာရံနေလဲကိရိတာရံနေတာအေးအတွင်းရံနဲ့အပြင်ရံဘယ်ရံကကြောက်ရှာကောင်းအတွင်းရံကကြောက်ရှာကောင်းပါလားဗျာယောဂီတို့ဘယ်ရံကြောက်အတွင်းရံပါဗျာမှန်ပြောနော်အတွင်းရံအပြင်ရံပဲကြောက်ကြတာများလားလောဘကလည်းဒါအတွင်းရံယောဂီတို့လောဘကြောက်လားကြောက်ပါတယ်ကြောက်ဒေါသကောကြောက်လားကြောက်ပါတယ်အဲ့ဒါအဲ့ဒါကြောက်စရာကြီးကောဒါကြီးဒီအတွင်းရံနဲ့အပြင်ရံအမှဆိုတော့သူတယောက်ကဓာခုတ်ပြီးလိုက်တယ်ဓာင်းကမှန်တတ်မယ်ဆိုလိုက်တယ်ယောက်ကဘာလုပ်နိုင်ဒီမှာပဲကြောက်လို့ပြေးတာဟမ်အေးအပြင်းသွားရေးဆိုတော့ဟိုကလည်းမလိုက်နိုင်တော့ကွာလေ AC ဟာရန်သူတော့ကင်းသွားပြီအေး AC ဆိုမိုးရှင်းတော့သွားနေအဲ့ချိန်မှာလမ်းမှာဆိုတော့တိတ်တထောင်တော့တန်းနဲ့ဆင်းလက်စုပ်ကြီးတွေ့တယ်သူကတော့ဘာလုပ်မလဲဘာလုပ်တော့အဲ့မှာလောဘဖြစ်မလားဟုတ်လားဖြစ်ပါပါဘုရားအဲ့လောဘကြောက်လားကြောက်ပါဘုရားအတွင်ရန်ဒါမင်းယောဂီတို့အတွင်ရန်နဲ့ပြင်ရန်ဘယ်ရန်ကြောက်အင်းရန်ကြောက်ဟုတ်တော့အတွင်ရန်ကြောက်တယ်သူအဲ့ဒါဟိုတော့ဘုရားတော်တော့အတွင်မှာရှိတဲ့ကိရိတာရန်ကိုတိုက်ရအောင်မယ်အဲ့တော့ကိရိတာရန်ကိုတိုက်ပြီးဘာလို့တရားစအားထူအောင်ဘုရားမဖြစ်သေးဘူးလေအဲတစ္ဆန်တရားမကြီးအဲ့တော့တရားနှလုံးသွင်းတယ်ဓမ္မတအခြေခံဝိပဿနာတရားတွေကြင့်ကြံပွားများအထုတ်တယ်အထုတ်တဲ့အခါကျတော့နေဝင်ပြီးတော့ပထမယံပေါ့၆ည၆နိုင်ရည်ဆင်းနိုင်ရည်ကပထမယံလို့ခေါ်တယ်အဲ့ဒီပထမယံအတွင်းမှာပုပ္ပိနိဝါဒနှုတ်တိပိညာဉ်ဆိုတာရ
အဲ့ဒီအပြင်းကြီးနဲ့ကြည့်လိုက်တယ်အတိတ်ဘဝကြောင့်လေအခုမြင်ရအတိတ်ဘဝတော့ငါဘာဖြစ်ခဲ့လဲဘာဖြစ်ခဲ့လဲဘာဖြစ်ခဲ့လဲဘယ်တော့ဟာရှုပ်ကြည့်လိုက်တာအခုမြင်ရအတိတ်ဘဝကြောင့်လေအဲ့တော့တန်ကောင်ရတန်ကောင်ရဆိုတာကိုယ်ညစင်နေရီလောက်ကနေပြီးတော့နည်းနည်းနှစ်နာရီလောက်အချိန်ပေးမှုဒါတန်ကောင်ရလို့ခေါ်တယ်မီစီမာရံလို့ခေါ်တယ်အဲ့ဒီအချိန်ရတော့ဒိဗ္ဗစကုပင်ရရဒိဗ္ဗစကုပင်ရဆိုတာကနှမျက်စိတို့မြင်ဆွတ်နိုင်မမဘလောက်ပဲဝူဝီကိုယ်တော်ဒီအမေရိကန်ဒီဟိုမြန်မာနိုင်ငံလှမ်းကြည့်အဲဘယ်တော့မှဘာထားတယ်နော်အဲ့လီကဘယ်နှချောင်းလဲဘယ်ချောင်းမှဘလို့နေအဲ့ဒါအသေးသေးလေးမြင်ရတယ်ဝေးမှာအဓိပ္ပာယ်စကုပ်ပင်ရဲ့နတ်မျက်စီကိုမြင်ဆွမ်းနိုင်တယ်။နောက်မိုးတောင်ရံပိုင်းနည်းနည်းတန်တားကြီးလောက်ကနေပြီးတော့အာယုံတက်ချင်အတွင်းမှာပေါ့။ဒါမိုးတောင်ရံလို့ခေါ်တယ်။အဲ့ဒီရံတွင်းကြမှာဘုရားလောင်းတော်ကအတော်ခရညာရ။အဲ့မိုးအတော်ခရညာရမှာဘုရားဖြစ်ရောက်တယ်လို့ပေါ့ပေါ့။ကိရိတာကုန်ခံသွား။အတော်ခရညာရသွားတယ်။အဲ့မှာလေးမလေးကိုစိုက်သွားတယ်။အဲ့အရတမညာနဲ့အတူတူကတပ္ပညုဒာရွှေဉာဏ်တော်ကြီးပါတွေ့ပါလာတော့ဘုရားပြည့်ရောက်သွားပြီအဲ့ဘုရားပြည့်ရောက်တဲ့အခါကျတော့အချိန်အမီကြည့်မယ်ဆိုတော့နည်းနည်းဒါဟိုလောကီအနေနဲ့ပြောမယ်ဆိုရင်တော့ကဆုံနတ်ပြည်ကျော်တရက်ကြီးပြုတ်ပါပေါ့အဲကြောင့်လည်းဆိုတော့တန်ကုန်ကျော်သွားပြီလေနည်းနည်းအာယုတ္တခံတော့ဒီအာယုတ္တခံဒီမှာဒါကြီးပဲလို့ဘုန်းကြီးတို့သာသနာတော်မှာကတော့အာယုမတသိဉ္စညအချိန်ပဲလို့လို့သတ်မှတ်ထားတယ်အာယုတ္တမှာနှုတ်နေမှန်းလို့သတ်မှတ်ထားတယ်လောကီပေရင်ဆရာကြီးကတော့ည12နာရီကျော်ဝိုင်းတာနောက်နေ့မနက်လိုယူစားတာ။သာသနာတုံးနဲ့ဟိုလောကီတုံးနဲ့ဒီနေရာမှာ꿰ပြရတယ်။အဲအရာတကယ်တော့ဘုရားရှင်ကိုယ်တော်မြတ်ဘုရားပြေရောက်တယ်ဆိုတာလောကီနေနေကြည့်နော်ကဆူလက်ပြီးတော့တရားနေမှာဘုရားပြေရောက်တယ်။ဘုရားပြေရောက်တော့ကိရိတာတွေကကုန်သွားပြီ။စိတ်တက်ကလည်းအမတန်ကြည်နေတိစ္ဆာလေးပဲမြတ်တယ်ဘုရားရှင်ကိုယ်တော်ကဝမ်းမြောက်လိုက်တာ။ဘာလို့ဝမ်းမြောက်ကိဒိတာကြီးကုံသွားလို့ယောဂီကိဒိတာကြီးကုံသွားရင်ဝမ်းမြောက်မလားစိတ်ဆိုးမလားဝမ်းမြောက်ပါဘုရားဝမ်းမြောက်မလားဆိုတော့ကိုညာလူတယောက်ကအလုပ်လုပ်တဲ့လူတယောက်ကဆောမထသေးအိတ်နေဒီကောင်လေးဒီဘာမှလောဘလေးမရှိဘူးနဲ့ငါလည်းဒီလိုနေနေလို့ငါသေးကုန်မယ်ဒီမှာဒီတော့သွားပြီးတော့တောက်တည်နေသူတော့ကအေးအခုတော့ဘုရားလောင်းတော်ကြီးဘုရားရှင်ကတော့ဘုရားဖြစ်ရောက်သွားပြီကြည့်လိုက်တာဝမ်းမြောက်တယ်အဲ့တော့သူကပုပ္ပိဏိဝတ္တနုဒ္ဓိအဘိညာဉ်ရရအတိတ်ကြောင့်ကြည့်လိုက်တော့ဟောဘဝတရားအလေးကြီးဒေသင်ရှင်ကဘာသိင်္ဂလာမဘဝတရားကြီးအဲ့မတိုင်ခင်မှာလဲဘဝခန္ဓာလေးရခဲ့တာဘဝတွေကတော့အမျိုးမျိုးရခဲ့တယ်တကယ်ကြည့်တော့ဩနာသေးရေးကြီးပဲဘာဒီဖြစ်နေဩနာသေးပါအဲ့ခန္ဓာနဲ့ဩနာသေးရေးတွေ့တွေ့အေးဩနာသေးကဲလိုချင်လားရုပ်ကြီးလို့လို့ရှင်ပါဘုနာတဲ့လို့ခြင်းလားလို့ရှင်ပါဘုရားဟုတ်ရလားရှင်ပါဘုရားတကယ်ကိုနာလေးတကယ်တော့မလို့ခြင်းကြီးရောကြီးလို့ဒီလိုမဖြစ်လားဟုတ်ဟုတ်ကိုအိမ်မှာရှိတာလေဘလူလေးလေမလို့ခြင်းဘူးဆိုရှင်ပါဘုရားနော်ဦးနာတဲ့ဒီရဟဲ့ဘယ်ရလုံးလာကြည့်တော့ကိုနာတဲ့ဒီပဲရနေတယ်ဒီကိုနာတဲ့ဒုက္ခတွေငါဘတ်ကြောင့်ရခါတက်တက်ချာတက်ကန်ဆင်းဆက်လိုက်တယ်အခုတော့ညံတော့ကသစ္စာလေးပါမြတ်တရားသိသွားဉာဏ်တော့အထွတ်တည်းရောက်နေဒီလိုတော့ဩအဓိကတရားခံတော့တဏှာလောဘတဲ့ဗာတယ်လေတဏှာလောဘပါဗျာအေးလောကဥမာနဲ့ပါတကတွေ့ပြီးမြင်လိုက်လောကမှာအိမ်တိန်ဆောက်တဲ့နေရာပိတုကဆရာကြီးတွေအင်ဂျင်နီယာကြီးတွေပေါ့ဟောတော့ခေါ်တော့လက်သမားဆရာကြီးတွေပေါ့သူတို့ဆောက်ပြီးတော့အိမ်ကြီးဖြစ်လာသူဒီဥနာတိခန္ဓာအိမ်ကြီးကိုတိဆောက်ခဲ့တာလည်းပဲတဏှာရောက်ကြလက်သမားတဲ့ပိတုကတဏှာဆိုတဲ့ပိတုကဆိုင်ရာထိဆောက်နေလို့ဒီခန္ဓာကြီးကိုအင်းကြီးကိုငါရနေတယ်။ဒီတဏှာရောက်တဲ့လက်သမားကမတိဆောက်ဘူးဆိုရင်ခန္ဓာကြီးတော့အင်းကိုငါရမှာမဟုတ်ဘူးတဲ့။ဘုရားလောင်းတော်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုဒီလိုမြင်လိုက်။အခုချိန်ကမှတော့ငါ့မှာတဏှာလောဘပယ်လိုက်ပြီတဲ့။ပယ်လိုက်တဲ့အတွက်ကြောင့်မလို့နှုတ်ခမ်းအိုနာတိခန္ဓာကြီးရပြမရှိတော့ဘူးတဲ့ဝမ်းမြောက်။အဲလိုဝမ်းမြောက်လိုက်တော့ဘုရားရှင်ကိုယ်တော်ကြီးကျွရင်လိုက်တယ်ဘုရားပြတော်။အနိကဇာတိတန္တာရံတန္တာဝိတ္တံအတ္တိပိကာကရံကဝေတံတောဒုက္ခဇာတိပုဏ္ဏပုဏ္ဏကကရကဒိဋ္ဌောတိပုဏ္ဏကိဟနာဃာတိတပ္ပတေပတုကပက္ခာကကုတံဝိတ္တင်ကတံဆိုလို့ကျူးရင်လိုက်ဘုရားဖြစ်တဲ့နေ့မှာကျူးရင်လိုက်တာဟုတ်ဒါကိုဘုရားနိကဇာတိအဲ့ဒါဒါလေးတွေနဲ့ရွတ်ဆိုပြီးတော့ဆရာတော်တန်ခါတော်ရနိကဇာတိညအဲ့မှာတော့အတိပယ်ရတော်တိနဲ့
ဘုရားအဲ့ဒီအိဗေဘာပြောတာလဲဆိုရင်ဘုရားပြေကြောင့်သွားတဲ့ကဟာငါ့ကိုဥနာတိဒုက္ခကြီးအပမံပြည့်အောင်ပြီးကြတဲ့တဏှာဒီကုသိုလ်ရှင်သူငါအနိုင်ရပြီဆိုပြီးတော့ဒုက္ခမှာလူတယောက်ကကိုယ့်ရဲ့ရန်သူကိုအနိုင်ရလို့ရှင်ဒါလည်းကိုဘူကနေခွတ်စီးပြီးတော့ဟဲ့မင်းအမှတ်မလားငါကြောက်ပလားဟိုအဲ့လိုချိန်မှပြောဘုရားရှင်ကတော့မြကြီးရယ်ဒီနေရာမှာတဏှာကိုချိန်မှလိုက်တာပဲဟောတက်စီရယ်ကိုအနိုင်ရတဲ့ခါကျရင်နောက်တော့ပြန်မလန်နိုင်အောင်လုပ်တယ်ပေါ့ဟိုရင်တော့ကဘုန်းကြီးတို့နိုင်ငံဟိုအင်္ဂလိပ်လာဦးကြောက်ဦးစင်ကအဲပထမအင်္ဂလိပ်မြန်မာစစ်ပွဲဟောမြန်မာနိုင်ငံရှုံးသွားတဲ့ခါကျတော့ဘာလို့ဟောစာချုပ်ချုပ်ကိုဂရန်ဒပူစာချုပ်တို့ကတော့ချုပ်လို့ဘာကြောင့်ဘယ်လိုချုပ်လဲဆိုတော့နိုင်တဲ့သူကအတက်စီရိုက်ပဲချုပ်သွားတာဘာလို့ပြီးမညာလို့ညာကိုချုပ်ချုပ်လို့လားအနိုင်ရတယ်လို့ပဲအခုလည်းမြတ်စွာဘုရားရှင်ကအနိုင်ရသွားပြီတဏှာယောက်ျားတဏှာကိုအနိုင်ရသွားတဲ့ခါကျတော့အဲ့ဒီမှာရန်သူကိုချိန်လိုက်တာပဲကာကရကဥမင်းပိုင်နဲ့နာမင်းပိုင်နဲ့တေမင်းပိုင်နဲ့အပင်မင်းပိုင်နဲ့သူစစ်ကြံနိုင်မိကွက်ကရံအမိန်ခံ၍ယုံနံရှက်လင်ခန္ဓာအင်ကိုချိန်ပံများစွာခါခါထက်တတိဆောက်ရည်လာတော့တဏှာယောက်ကဟဲ့လာသမားတဲ့ရန်သူကိုချိန်လိုက်တယ်လို့ပေါ့အနိုင်ရမှာတော့ကိုယ်ရန်သူကိုချိန်လိုက်တယ်လို့အေးတဏှာယောက်ကလက်သမားတဲ့သင်ဟာတဲ့ငါရဲ့ခန္ဓာအင်ကိုအချိန်ကြီးပမာဏတိဆောက်ခဲ့တယ်တိဆောက်ခဲ့တော့လည်းပဲလွတ်လပ်တဲ့နေရာမှာဆောက်တာဘေးကင်းတဲ့နေရာမှာခန္ဓာအိမ်ဆောက်ခဲ့တာမဟုတ်ဘူး။အိုခြင်းတရားပိုင်နဲ့နာခြင်းတရားပိုင်နဲ့သိခြင်းတရားပိုင်နဲ့အပင်မင်းပိုင်နဲ့ထဲမှာတိဆောက်ခဲ့တယ်တဲ့ခန္ဓာအိမ်လို့တဲ့ခန္ဓာအိမ်မှာလည်းအိုက်ထဲမှာပဲ။ဒါပေမဲ့ယောဂီတို့ခန္ဓာအိမ်ကိုကြားနာတာကြီးပဲတော့မဟုတ်ဘူး။အိုမင်းပိုင်နဲ့ထဲမှာနာမင်းပိုင်နဲ့သိမင်းပိုင်နဲ့ထဲမှာအပင်မင်းပိုင်နဲ့ထဲမှာရောက်နေဘေးကင်းတဲ့နေရာမဟုတ်ဘူး။နောက်တဲ့လိုချင်နေရင်လည်းအဲ့ဒါဘာဖြစ်ချင်လို့လဲ။ကိုချင်လို့၊နာချင်လို့၊သိချင်လို့ပဲမှာပါ။နော်။ဒီကောင်လေးနောင်သိချင်လို့လားပြီးပြောတာ။အဲ့ဒါကြီးကိုပဲသိချင်နေတာကြီး။အဲ့တော့တော်တော်တောင်းတယ်လေ။ကိုဘွားတောင်းဒီဘွားတောင်းတာကသိချင်လို့ပဲမှာတာပဲ။ကျိပံများစွာအခါခါတက်တယ်။တိဆောက်ရည်လည်းတော့တဏှာရောက်ကြဟဲ့လားသမား။ဘုနံဘုနံအမှန်အစကနန်းမပြတ်နိုင်တော့ဘဝတဏှာအပမံထက်တယ်။ဒီခန္ဓာအင်းကိုဘယ်နှဘွားဆောက်ခဲ့လဲ။ကဏ္ဍအောင်ပြလို့မရဘူးလေ။ဟုတ်တယ်လေ။အစမတင်တန်တရာတန်တရာအရှိကြီးဆိုတော့ဟာဘယ်နှဘွားဘယ်နှခန္ဓာရခဲ့ပြီမြည်ရွက်နိုင်။ရရှိကုမဲကြည့်လိုက်တာ။ဒီဘွားမတိုင်းကဘယ်ဘွားအဲ့ဘွားမတိုင်းကဘယ်ဘွားရောက်လဲ။အဲ့ဘွားမတိုင်းကဘယ်ဘွားရောက်လဲ။အဲ့လိုဖျံဖြစ်တဲ့အချင်းကအဲ့လိုရှောက်ကြည့်။ပရိနိဗ္ဗာန်ဆံသွားမယ်မပြီးသေးဘူး။ဒါမှအစမတင်ပါအဲ့ဒါပြောတာ။ပြန်ညာတော့လည်းအစမတင်နိုင်ဘူးလား။ကြည့်ကြောက်ကြည့်တယ်ဒီဘွားပြီးတော့ဒီဘွားမတိုင်ခင်ဘယ်ဘွားဖြစ်ခဲ့တယ်အဲ့ဘွားမတိုင်ခင်ဘယ်ဘွားမှာအဲ့ဒီဘွားမတိုင်ဘယ်ဘွားမှာရောက်ကြည့်ကျင်းကျင်းနေဘယ်ရဖြစ်တဲ့နေ့ကလည်းစကြည့်ပြိဋိပတ်ဆန်တဲ့နေ့တိုင်အောင်အဲ့ဒါမကုန်သေးဘူးကဲအဲ့တော့အစမခင်တဲ့အဲ့တော့အဲ့ဒီနေ့မှာဘာရီရခဲ့ဩနာသေးရီပဲရခဲ့အခုလည်းဘာရီရဩနာသေးရီအဲတချို့ပြောတယ်ဘလူတော့ဟေ့ဘလူနဲ့ရသွားကြီးမပြောဘူးလားပြောပါဘယ်တော့ဘာရဩနာသေးရီရပါဗျာဒီပေါ်ဘာရရှောက်တော့မနေ့ကငါတို့ကုနာသေးတယ်ပဲရလားအေးဒါပဲကုနာပုနာအမှန်စကဏ္ဍမပြတ်နိုင်တော့ဘဝတဏ္ဍပမ္ပန်တတ္တဇာတိအိုနာသေးရေဒုက္ခပေးလို့လုံထွေရောရှက်ကျိုးသွဲဆက်ပြီးဖြစ်လျက်တန်ဒီတဏျာချင်းဒီဘဝတစ်ခုမှာစတည်တဲ့ဇာတိပဲဇာတိကသူ့လိုလေရမှာကံကြောင့်ရတယ်ကမ္မဘဝပစ္စံဇာတိအဲဇာတိဘဝတစ်ခုရလိုက်တော့ဒီစားရသူ့လူကလေးပြီးတာမဟုတ်ရနောက်တစ်ဖြည်းဖြည်းပါလေဟိုးလာတော့နာဥမယ်ပေဥမယ်ဇာတိရနဲ့လာပြီဇာတိရသူ့ကိုယ်တိုင်ကတော့တကယ်ဒုက္ခမကြီးမားလေးပါဘူးဇာတိနောက်သူ့ကြောင့်ဖြစ်လာတဲ့ဟိုမှုနာမှုသိမှုဒုက္ခတွေအများဘာနဲ့တူလဲဆိုတော့မပြေလဲတဲ့ကိစ္စမှာကိုယ်ကလက်မဝင်ထိုးပြလိုက်တယ်လို့ပေါ့ဇာတိရအဲ့လိုပဲလက်မဝင်ထိုးကိုယ်ကလက်မထိုးတော့ဘာမှပင်မနာဘူးထိုးလိုက်တာနောက်ကပြဿနာကြီးတက်ကိုအဲ့ဒါမျိုးကြီးကြုံလို့အခုလည်းအဲ့ဒီဘဝတစ်ခုမှာအခုလည်းယောဂီတို့လက်မှတ်ထိုးလိုက်လို့အခုလူကမှလက်မှတ်ထိုးလူဖြစ်လာခံဖို့လူဒုက္ခရှိမယ်ဟိုအနာအသေးကြုံတွေ့ရမယ်ဇာတိအိုနာသေးရဒုက္ခပေးလို့လုံထွေရောရှက်ကျိုးသွဲဆက်၍ပူရဏသေးတာနဲ့မကားသေးဘူးလူမျိုးရေးအတွက်စီပွားရေးအတွက်ရှိသေးတယ်သဝဝနေအတွက်ယုံခံရတယ်ရှိသေးတယ်ဒါရီသမီးအတွက်ရှိသေးတယ်ပြဿနာဘုံမနေဘူးအဲ့ဒါကြီးကြုံတွေ့ရဘာကြောင့်လဲဇာတိရဆံနေတာပဲသတိဥနာတေဒုက္ခပြေလို့လုံထွေရွှတ်ဆက်ကျိုးသွဲဆက်ပြီးဖြစ်လျက်တန်ဒီတဏျာချင်းဒီ
ယတမအကျင့်ကြောင့်ဒုက္ခပျောပြလို့မကုန်လောကရထူထူပုံတွင်အဖုံဖုံအဆုံဆုံညှင်းစင်လာတယ်ဆင်းရဲတဲ့ကဆင်းရဲကြီးဆိုဟာတဲ့ဒီဆင်းရဲကြီးပျောပြမယ်မကုန်နိုင်တော့ဘူးတဲ့မကုန်နိုင်တော့ဘူးဘဝကြီးအများကြီးတပွင့်တော့မကုန်တော့တနေ့တိတောင်မှဒုက္ခတွေနဲ့တာမှာဟုတ်ပြီဟုတ်ယောဂီတို့ဘုန်းကြီးတို့တာမန်မျက်စိနဲ့မြင်ရတဲ့ဒုက္ခဟာကိုယ်နဲ့အစင်မပြေမှဒုက္ခထင်တာကိုယ်သူများမတရားပြောမှမတရားလာလုံးမှအဲကိုယ်ချက်ကြွေးယူတာတွေပြန်မဆက်မှာဒါဒုက္ခတွေရှင်းနေကြအဲအဲ့ဒုက္ခတွေအများကြီးအခုကြည့်ဝိပဿနာဉာဏ်နဲ့ကြည့်တစ်ချိန်တည်းမှာဖြစ်နေတဲ့ရုပ်တွေနဲ့ဒီချိန်တည်းမှာဖြစ်နေပြည့်နေတာမဟုတ်ဘူးဖြစ်ဒုက္ခပြတ်ဒုက္ခတွေရှိသေးတယ်တပွားတည်းမှာတော့မှတဏှာကြီးတော့အချိန်တည်းတော့မှမကုန်နိုင်ဘူးဆိုရင်ငယ်လေးသိမ့်ချိန်နဲ့ကဘာတသိမ့်ကာလကိုကျင်နေခဲ့ရတယ်ဒုက္ခတွေပင်နေတော့မလဲဒါကြောင့်ဒုက္ခပြုတ်ပြလို့မကုန်နဲ့လောကရထူထူပုံတွေအဖုံဖုံအဆုံဆုံညှင်းစင်လာတယ်ဆင်းရဲတယ်ကဆင်းရဲကြီးသွားတယ်ခန္ဓာဆိုတော့ဒုက္ခသစ္စာအဆင်းရဲခံရညှင်းစက်ခံရကိုဖြစ်လာအခုဖြစ်ချင်းပြချင်းနဲ့အိစက်ခံနေရအဲ့ဒုက္ခကိုမျိုးကိုရေးကြည့်ဓမ္မပဂရိမျက်စိနဲ့လူတွေမြင်နေရတာဟာကြွေးဘူးလို့ဒုက္ခဖြစ်တယ်သောဝန်ဒီချိုးလဲလို့ဒုက္ခဖြစ်တယ်ရံသီးလို့ကြောင့်ဒုက္ခဖြစ်တယ်နေမကောင်းလို့ဒုက္ခလျှောက်ဒုက္ခပဲသိကြတာကိုအေးဝိပဿနာဉာဏ်နဲ့ကြည်တမ်းပါဒုက္ခတွေကအချိန်နဲ့အချိန်နဲ့ဒုက္ခဒုက္ခဖြစ်စေတဲ့အချိန်တော့မရှိဘူးအခုဖြစ်ခုပြန်ဖြစ်ချင်းတိုင်းနဲ့နှိစ္စခံနေရတယ်။အဲပျော့ပြလို့မကုန်းလောကရထူထူပုံတွေအပုံပုံဆုံးဆုံးညှင်းစဲနေတယ်ပဲဆင်းရဲတဲ့ကဆင်းရဲကြီးသွားတဲ့ကတတ္တမထူထူပင်ညှင်းစဲအလုံးလုံးပဲဆင်းရဲလှလေသောကြောင့်ဂဟဂါရံကကဗာအနန္တတွင်လက်ကွာ၍မကြံရအောင်တတ္တဝါမှန်သမျှ၏ဘဝတပင်နိုင်ခန္ဓာအိမ်၄ပင်နိုင်ခန္ဓာအိမ်၅ပင်နိုင်ခန္ဓာအိမ်၏ကိုအချင်းချင်းပမှန်ကန်ထရိုက်ဆွဲပြီးနေတယောက်တည်းဒီဆောက်ရည်လာတော့တဏှာယောက်ျားလက်သမားကိုဒီဒုက္ခခန္ဓာကြီးကဘယ်သူကဖဏီလိုက်တော့တဏှာယောက်ျားလက်သမားလေသူဖဏီလိုက်လို့ဒီခန္ဓာဖြစ်တာဟေးဟုတ်တန္တရာလေးကမထွက်မချင်းမှာတော့ဒီခန္ဓာအိမ်ရနေမှာပဲတဲ့အဲ့ဒီကမထွက်မချင်းမှာဒါကကကဘာအနန္တတွေလက်ကွာကြီးမကြံရအောင်တတ္တဝါမှန်သမျှတွေဘုံကတပင်နိုင်ခန္ဓာအရင်၄ပင်နိုင်ခန္ဓာအရင်၅ပင်နိုင်ခန္ဓာအရင်ကိုအခုပြောကြတယ်ဟာဘယ်ဘွားရောက်သွားပြီဘယ်ဘွားရောက်လဲတတိယဘွားရောက်သွားတယ်စဉ်းစားဘွားရောက်သွားတယ်ပညာရှိဘွားရောက်တယ်ရှင်မြန်ဖြစ်တယ်လျှောက်ပြောနေရဘယ်လိုပဲပြောနေပြောနေပါလေခန္ဓာအရင်ကြီးပါခန္ဓာအမိကြီးမှာတတ္တဝါ၃မျိုးပဲရှိတယ်ခန္ဓာတစ်ပါးရှိတယ်ရှိတဲ့တတ္တဝါအတင်ညတ်တပြန်မှာရုပ်ခန္ဓာတစ်ပါးပဲရှိခန္ဓာ၄ပါးရှိတဲ့တတ္တဝါအရူပပြန်မှာရှိကျုပ်မရှိနာခန္ဓာ၄ပါးရှိဟုတ်ဘုန်းကြီးတို့ယောဂီတို့ခန္ဓာ၅ပါးရှိတယ်သုံးမျိုးပဲရှိတယ်ခန္ဓာအမြင့်ကြီးတောင်းတော့တတ္တဝါမှန်သမျှ၏ဘဝတပင်နိုင်ခန္ဓာအိမ်၄ပင်နိုင်ခန္ဓာအိမ်၅ပင်နိုင်ခန္ဓာအိမ်တွေကိုအချင်းချင်းပမှန်ကန်ထရိုက်ဆွဲပြီးရင်တယောက်တည်းဒီဆောက်ရည်လာတော့တဏှာယောက်ျားတသမားကိုပဲခန္ဓာအိမ်တွေဘယ်လိုပဲဖြစ်နေဖြစ်နေနောက်ဆုံးတော့ဘုရားဒီဆောက်ဖြစ်တာတဏှာပဲတယောက်တည်းကန်ထရိုက်ယူလာတာကိုယ်လည်းပဲပွားမှာတော့ contract ယူလာမသိနော် contract ယူပြီးတော့လည်းဆောက် contract တွေဥဆောင်နေရတယ်လေအချင်းချင်းပမှန် contract ဆွဲပြီးနေတယောက်တည်းဒီဆောက်ရည်လာတော့တဏှာယောက်ျားလက်တံမန်းကိုကဝေးတန်တော့ဘယ်လူဘယ်ကဘယ်သူဆိုက်ရည်ဖြစ်ပြရတဲ့နေကိုလက်တီးမခံသိတီးစွာကြိတ်ပံလျက်ကိုပညာအုံစွန့်ပြန်စုံစမ်းရှာဖွေလာခဲ့ရတယ်ရှိတော့တဲ့အေးဟိုဖျားစုပန်တဲ့အချင်းကဆက်ပြီးတော့ဘုန်းကြီးတို့ပြန်လောင်းလို့ကြီးဟာအင်းဒီတတော်ရီကအိုနာလီဒုက္ခတွေကြုံတွေ့နေရတယ်။ငါဒီအိုနာလီဒုက္ခတွေကလွတ်မြောက်အောင်ကယ်ထုတ်မယ်။ဒီအိုနာလီဒုက္ခတွေဘလို့ကြောင့်ဖြစ်လဲ။အိုနာလီဒုက္ခရဲ့အကြောင်းတရားကိုပင်လန်နိုင်မှဒီအကျိုးဖြစ်တဲ့အိုနာလီဒုက္ခတွေငြိမ့်မယ်။အဲဒါငြိမ့်ရရင်ညောင်းငါဘယ်လိုလောက်ပါမလဲဆိုတော့တခါတည်းပါရမီမင်းမှုဖြစ်ပါရမီစာကစရိယအချင်းမင်းမှုချင့်ပြီးတော့အေးဒီလိုတရားတွေတစ္ဆန်လေးပါမြတ်တရားတိအောင်ရှာကြံခဲ့ရတယ်။ဒါပြရလုံးတော့သူကိုယ်တိုင်ကျင့်သုံးကြရတယ်ဟိုဘုရားဖြစ်တဲ့အခါကျတော့ပြန်ပြီးတော့ဒါမြင်အောင်နေတာပေါ့ကိုဝေတန်တော့ဘယ်လိုဘယ်ကဘယ်သူဆိုက်ပြီးဖြစ်ပြရတဲ့နေ့ကိုလက်သီးမကံသိသီးစွာညိတ်ပါလျက်ကိုပိုင်ညာအုံစွမ်းဖြင့်စုံသန်းရှောက်ွေးလာခဲ့ရသည်ရှိတော့အနေကဇာတိတန်တာရံဘုရားမြတ်ဒီပင်ကရာနဲ့သူ့မိရာအရှင်အသေးဘွားမှတွေ့ကြစဉ်ခါကစပြီးပြီရလနှစ်တွေတက်ကြဲတွက်စစ်လို့ရေခဲ့တော့တင်ချီလေးရဲ့ထိမ့်မှန်တဲ့တသိန်းကကာလပတ်လုံးနဲ့ဘလောက်တော့ကြာခဲ့ရလဲဆိုတော့ဒီပင်ကရာမြတ်စွာဘုရားလွန်ခဲ့တဲ့၄ပင်ချီနဲ့ကဘာသိန်းကာလတုန်းကဒီကဘာမှာဒီပင်ကရာမြတ်စွာဘုရားတို့ပွင့်ခဲ့အဲဒီပင်ကရာမြတ်စွာဘုရားပွင့်တဲ့အချိန်ကဘုန်းကြီးတို့ကိုရောနာမြတ်စွာဘုရားက
တုံနေတာဆိုတဲ့ရေတိလေးဖြစ်ခဲ့ဆံရရေတိလေးသာနာပအချိန်မှာစေရေတိလေးဖြစ်ဘုရားပွင့်တော်သူမတိတော်တယ်မှာပြောနေအဲ့တော့ကဆုံလပြည့်နေဒီအချိန်တခုမှာပဲဝိဒကနကနဆန်ရှင်နေနေအမရဝရီမြို့သူမြို့သားတွေကဒီမင်္ဂလာမြတ်စွာဘုရားနဲ့တကွနောက်ပါတော့တန်ဃာတော်အရှင်မြတ်တွေကိုအဲဆုံးကပ်တယ်သူမြို့ပင်တာပင်တော့အဲ့ဒီနေ့ကဆုံလပြည့်နေမှာဆုံးကပ်မှာကဆုံနာဆန်ဆလေးနေညမိုးရွာကဆုံနာဆိုတော့မိုးရွာတက်တယ်။ရောင်ရီသုံးခွဲတည်းရှိမိုးရွာ။အဲကဆုံလာဆန်ဆလေးနေညမိုးရွာထားတယ်မိုးရွာတော်တော်သေး။ဟောနဲလပ်ပြီးနေရောက်တော့အခုလုံးရှုံ့ပွက်ပြီးပြေကုန်လမ်းကြီး။ဘုရားနဲ့တကွာတန်ဃာတော်ရှိမြဲတယ်ဒီလမ်းကကြောအခုလမ်းကြီးရှုံ့ပွက်ပြီးပြင်းနေလို့အမရဝတီမြုပ်တင်မှုသားတွေဟာအေးဘုရားနဲ့တကွာတန်ဃာတော်ကြီးကြွတယ်လမ်းကြီး။မကောင်းဘူးလမ်းရှုံ့ပွက်ပြီးပြင်းနေပြီအဲ့တော့သူလမ်းပြင်ရမယ်ဆိုသူတို့နဲ့ဆောရလမ်းနေပြင်နေကြအဲ့ချိန်မှာဘုရားလောင်းသူ့မိသားကြီးတည်းကကောင်းငင်ခီးနေကြွတ်ဦးမင်းကြွတ်တော့အောက်လမ်းကြီးလေဟာအခါလေးနေနေမလို့ဒီနေ့လူတွေတဲစီကမ်းမှာလာဘာလို့ဖြစ်နေကြပါလဲအောက်ဆင်းပြီဒီကကြီးတို့ဘာကြီးလောက်နေရမင်းအာအရှင်မြတ်မသိဘူးလားတပည့်တော်တို့မြို့ကတော့ဘုရားနဲ့တန်ဃာတော်ရှင်မြတ်ကြီးကြွတ်လာမေးလေအဲ့ဒါတပည့်တော်ညမိုးရွာတော့လမ်းကြီးကရှင်းပွက်နေထားတယ်ဒီလိုအခုပြင်နေတယ်တို့ဘုရားဆိုတဲ့အတန်ကြားလိုက်မှာချက်ပြီးထားပါတယ်။ဟောဘုရားပွင့်နေပြီကိုတည်းသူဆန်နဲ့ပြောပါနေတာဘုရားပွင့်မှာတော့မသိ။ဘုရားဆိုတဲ့ညာတော့အဲ့တော့ဘုရားကြီးညိုတော့သူကဒီလိုဆိုရင်တဲ့ကျုပ်တို့လည်းတဏှာပေးပြတယ်။ကျုပ်လည်းအဲ့ဒါလမ်းပြင်းကျင်နေတယ်။ဟာသူကသူကဟိုကုသိုလ်ယူကျင်တာကိုကုသိုလ်ဒါဆန္ဒရှိနေတာရလာတာ။စိတ်ထားတယ်လို့ရှိရင်ကုသိုလ်ရတယ်ရေအများကြီးတော့ကစိတ်မထားတဲ့ညာအကုသိုလ်ဖြစ်စရာကြီးများကြီးပဲ။ကုသိုလ်ဖြစ်နေအကုသိုလ်ဖြစ်နေဆိုတာတကယ်တော့အဓိကစိတ်စင်တာထာတမထမှုပုံမူတည်နေဘုရောဘုရားလောင်းတော့စိတ်ထားတဲ့တော့သူလည်းကုသိုလ်လိုချင်နေမြန်ဆိုတော့အဲ့တော့မြို့သူမြို့သားတွေစဉ်းစားရည်ရတဲ့အာတမန်ရည်တဲ့ကိုတကိုးရှိတဲ့ရည်တဲ့အဲ့တော့သူဒီနေရာလာတောင်းတော့သူ့ကိုပြင်ဖို့ခက်ခဲတဲ့နေရာပြင်မယ်ကြောက်ကြီးကြောက်ကပိုင်းကြီးများတဲ့နေရာရှုံ့ပွက်ကြီးထူတဲ့နေရာသူ့ပေးအဲ့နေရာအရှင်ပြပြင်းနေပြီးလိုက်တယ်အတော့ဝမ်းမြောက်ဝမ်းသာတယ်သူတကိုးနဲ့ပြင်မယ်ဆိုခဏလေးပြီးဒါမှစိတ်လိမ်မှာပါနဲ့ပြင်းနေတယ်လို့စေနာအာရအများကြီးဖြစ်ခြင်းကိုအဲ့ဒါသူကိုယ်တိုင်ပဲတာမန်လူတယောက်လို့ပေါ့လူတွေပေါ့အာဂေရီသေးထန့်ဖို့လို့ကုသူယူနေတာစေနာတွေပြောအဲ့လိုလမ်းဖို့လို့မပြီးသေးဘူးတလန်လောက်ကျန်နေတယ်ဘုရားနဲ့တန်ဃာတော်ရှိမဲ့ကြီးကြွလာပြီတပည့်သူတွေနေရာပြီးသူ့နေရာလေးကျန်နေတယ်အဲ့ညာလေးရောက်တော့ဟာဘုရားလည်းကြွလာပြီရှင်ဘွက်နေရာလေးရှိသေးတယ်တလန်နေရာလေးမပြီးသေးဘူးအဲ့တော့ငါအခုနေချက်ချင်းပြင်လို့မပြိနိုင်တော့ဘူး။အဲ့တော့ဘုရားနဲ့တန်ဃာတော်ရှင်မြေပါငါ့ကိုပဲနင်းပြီးကြောက်တော့ပါလေတဲ့။သူတို့ခြေတော်တွေမှာရှင်ဘွက်တွေမပေးပါသေးနဲ့ဆိုတာ။အလျားခင်းပေးလိုက်တယ်။ကိုတရားလို့ခင်းပေးလိုက်တယ်။စဉ်းစားကြည့်ဘုရားနဲ့တန်ဃာတော်ရှင်မြေကြီးကြွတယ်။ဘုရားနောက်တော့ဘက်ကတန်ဃာတွေလည်းနဲတာမဟုတ်ဘူး။တောင်းတာတိတ်နေချီကြီး။တပတ်တစ်ချက်ပဲနဲ့ပုံမှန်ညာကြည်ဝမယ်။အသက်ဆုံးပြီးတော့တကယ်ဟောကုန်းတဲ့လုပ်ငန်းဆိုတော့တိတကယ်ကယုံကြည်ချက်ကပြင့်ထန်တယ်လေးရမှာလည်းဝမလေးတော့ယုံကြည်ချက်ကအားကြီးတရားကြီးတော့လည်းအထူးလိုခင်ပေးတယ်အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကကြွလာအဲ့နာရောက်တဲ့ခါကျဘုရားရှင်ကိုယ်တော်မြတ်ကသူဖူးလိုက်ရတယ်ဟာလက္ခဏာတော်ကြီးငယ်အတူနဲ့အမတန်သက်ပေဒီမြတ်စွာဘုရားတတ္တဝါတွေကိုနာတိဒုက္ခတွေကနေလူငင်းကြောင့်တရားတွေဟုတ်ပြောပြတာနေတယ်ဆိုတော့ဒါဟုတ်သိအကြပါတယ်ဩတတ္တဝါတွေကိုဒုက္ခဒုက္ခတွေကကယ်နေတဲ့ဘုရားပဲကလေးတတ္တဝါတွေကိုအိုနာလီဒုက္ခတွေရင်ကယ်နေရရင်ကောင်းတယ်။အဲ့တော့ငါဖျားဖျောက်လုပ်ပြီးတော့ကယ်နေမယ်တဲ့။ဘယ်လိုကယ်မှာ။ဖျားဖျောက်ပြီးတော့ယောဂီတော့မကယ်နေညင်းဘူးလား။ဖျားဖျောက်လုပ်မယ်တဲ့။ဒီအဲတတ္တဝါတွေအိုနာလီဒုက္ခလုံးကယ်နေညင်းလို့လေ။တစ္ဆာလေးပါမြတ်တရားလမ်းကိုပြ။အဲ့လိုစိတ်ကပြင်ချက်ချင်းဖျားဖျောက်ရင်စိတ်ပေါ့။အဲ့မှာသူဖျားစုပန်းတော့တာပဲလေ။အေးဖျားစုပန်းအော်ရည်ရွယ်ချက်ကပါလေဘုဒ္ဓဘောဓရငါကိုယ်တိုင်တစ္ဆာလေးပါမြတ်တရားသိပြီးတော့တတ္တဝါလေးလည်းငါလိုပဲတစ္ဆာလေးပါမြတ်တရားသိကြပါစေဓမ္မကိုယ်နာလေးဒုက္ခလွတ်မယ်တဲ့ကရုဏာတော်ကြီးမားတယ်အင်းတန်တော်တမန်ထာယငါကိုယ်တိုင်မျက်စိနန်းနဲ့လည်းကိုယ်စီအင်းကြီးချုပ်ပြယဉ်ကျေးပြီးတော့တတ္တဝါလေးလည်းငါလိုပဲယဉ်ကျေးကြပါသည်တန်တော်တမန်ထာယငါကိုယ်တိုင်ကိရိတာအမှုကြီးငြင်းပြီးတော့တတ္တဝါလေးလည်းငါလိုပဲအမှုငြင်းကြပါစေဆိုရည်ရွယ်ချက်နဲ့ဒီရည်ရွယ်ချက်နဲ့ပါမီဖြစ်တာတုံးကြရလေးတူချီနဲ့ကမ္ဘာတင်ကလာကစခဲ့တယ်။ဒါပေမဲ့အနေကန်စာတိတန်တာရံဘုရားမြတ်ဒီမင်္ဂရာနဲ့သူ့မိသားအရှင်အသေးဘုရားမှာတွေ့ကြစဉ်ခါသာစပြီးပြီ။ရ
ရလနှစ်တွေတက်ကြဲတွက်စီလိုရေခဲ့တော့တင်ရှည်လေးရဲ့ထိမ့်မှန်တဲ့တသိန်းကကာလပတ်လုံးနဲ့ဒါတော့မှသံဃာတော်ကြီးအပြနေကစားနေတော့အနိကသာတိတန်တာရံမှာအဲ့ဒါအဋ္ဌိပဲပြောတာအနိကသာတိတန်တာရံမှာဒါပဲလေတိချင်းရဲ့ကဝါသိကာလပတ်လုံးရှည်လဲလာတော့သံဃာကြီးကာလာကြီးဒါပြောတာတချို့အဲ့ဒါတို့ဘုရားနေကစားနေနေစာမြတ်ပါမယ်ဆိုနေစာမြတ်ရောက်ရှာကြတယ်ဒီအနိကသာတိတန်တာရံနဲ့နေစာမြတ်နဲ့ဘာမှမဆိုင်ဘူးအနိကသာတိတန်တာရံဆိုတာခုနကပြောသလိုပေါ့နော်လေးတင်ချင်းနဲ့ကဘာတိန်ကာလဘတ်လုံးလို့ဒီအတိတ်ပဲရတယ်ဘာမှနေစာမြတ်နဲ့မဆိုင်အဲဒီကာလအတွင်းမှာဘုရားမြတ်ဒီမင်္ဂရာနဲ့သူ့မိသားရှင်လေးဘုရားမှာတွေ့ကြစဉ်ခါကစာမိရလနှစ်တွေတက်ကြဲတွက်စစ်လို့ရေခဲ့တော့တင်ရှင်လေးရဲ့ထိတ်မှန်တဲ့တသိန်းကကာလဘတ်လုံးတန္တာဝိတန်တန္တရိခန္ဓာအိမ်ကြီးကြီးဆောက်ရတန္တရာပြန်ကရောက်ပြီးနေတွန့်ကုန်ခြင်းလေလို့လာခဲ့ရကြည်ပြီအဲ့လေတင်ချင်းနဲ့ကမ္ဘာတင်ကတော့အမှန်ရှည်လျာတတင်ချေတတင်ချေဆိုတော့ကနန်းနဲ့ချပြခြင်းကမဆွနိုင်တဲ့ကာလနေအဲ့အတိကျတဲ့ပြမယ်ဆိုရင်တော့တတင်ချေဆိုတာတိနောက်က300လုံးပေါင်း140လေတင်ချေဆိုတော့၄နောက်က300လုံးပေါင်း140အဲ့လောက်ရှိတဲ့ကမ္ဘာကြီးဒါရက်မကူနှစ်မုံသေးဘူးကမ္ဘာကြီး၄နောက်ကနေ300လုံးပေါင်း140လို့ရကမ္ဘာကြီးဒါလေတင်ချေအဲ့လေးသိင်းချင်းနဲ့ပါရမီမပြည့်သူနောက်တစ်ထပ်ဖြစ်ရတာတသိမ့်တောင်လေးသိင်းချင်းနဲ့ကဘာသိင်းရဲ့အဲ့တော့ဖြစ်ကြရတယ်အဲ့တော့ဖြစ်မှာကိုပါရမီရိပ်မှာသစ္စာလေးပါမြတ်ရာသိကြရယောဂီတို့သစ္စာလေးပါသိပလားဘာဘုရားဘုရားဘယ်လောက်ဖြစ်ကြအကျင့်ရလဲလေးသိင်းချင်းနဲ့ပါပါယောဂီတို့ဘယ်နှကဘာဖြစ်ပြီဘယ်နှကဘာချင်းပြည့်တယ်ကြည့်ဟောလေးသိင်းချင်းနဲ့ကဘာသိင်းကလားအဲ့လိုတန်အိုင်းဒီချင်းတွေမှာဗာရိယကတော့တန္တာဝိတန်တန္တရေနဲ့ခန္ဓာအိမ်ကြီးကြီးဆောက်တယ်တန္တရာပြန်ကရောက်နေအဲ့လိုအချင်းတွေမှာခန္ဓာအိမ်မဲ့ရခဲ့တယ်ဗာရခန္ဓာအိမ်မဲ့ရဒီခန္ဓာအိမ်ဘယ်လိုဆောက်ခဲ့တာတန္တရာတန္တရာအဲ့လိုနော်ဘဝဟင်းဘဝရင်လိုက်ဆောက်တယ်ဟိုနာအိမ်ဆောက်တယ်ဒီနာအိမ်ဆောက်တယ်အခုလည်းအိမ်ကြီးလိုက်ဆောက်အိမ်ကြီးလိုက်ွယ်မရှိဘူးလားရှိပါဟေးဟောတနာအိမ်ဆေးပဲဆောက်ပေးလိုက်တယ်ခန္ဓာဒီကအိမ်ကြီးခန္ဓာအိမ်ကြီးကြီးဆောက်ရတန္တရာပြန်ကရောက်ပြီလေကဲဒီခန္ဓာအိမ်ဆောက်ရလွတ်လပ်တဲ့နေရာမှာတန္တရာထဲမှာပဲဆောက်တာတန္တရာကလွတ်မြောက်ရမဟုတ်ဘူးတန္တရာထဲမှာပဲဆိုတော့အဲ့တော့အဝခန္ဓာအနာခန္ဓာအဘိခန္ဓာပဲအုံမင်းပိုင်နဲ့နာမင်းပိုင်နဲ့သိမင်းပိုင်နဲ့အပေမင်းပိုင်နဲ့ထဲမှာခန္ဓာအိမ်ဆောက်ခဲ့တယ်ခန္ဓာအိမ်ကြီးကြီးဆောက်ရတန္တရာပြန်ကရောက်ပြီလေတန္တရာမှာကျင်လေရတော့တခါလေးလည်းပဲတရားမင်းဖြစ်သွားတာရှိစကြဝဠာမင်းဖြစ်သွားတာရှိတယ်ဘရေဒရစ်အဂရီမင်းဖြစ်တာရှိတယ်ဟောတခါလေးဒွန်းဆန္ဒဖြစ်တာကမရှိဘူးလားရှိပါရဲ့ဗာရင်ကဇက်တော်မှာတော့ဘုရားလောင်းတော်ကြီးဒါဒွန်းဆန္ဒဖြစ်သွားတာဟောကုကုရဇက်တော်မှာတော့ခွေးဖြစ်သွားတာရှိနေတယ်တုံဒီလဇက်တော်မှာတော့ဝက်ဖြစ်သွားသေးတယ်နန္ဒီဝိတလဇက်တော်မှာနှောင်းဖြစ်သွားသေးတယ်ဘုရားလောင်းတော်ကြီးဖြစ်ခဲ့တာပြောတယ်နော်မှန်ပါဗျာကဲဘုရားလောင်းတော်မှာအဲ့ဒါကြီးဖြစ်ခဲ့တယ်ယောဂီကအတိတ်ကဘာတွေဖြစ်ခဲ့ပါလဲစဉ်းစားကြည့်နော်တန္တရာကြောက်စရာကောင်းတယ်အဲကြောင့်လဲဆိုတော့ဘုရားအလုံးတော်ကတန္တရာမှာကျင့်တဲ့ခြင်းကအလုံးတော်ဘဝနဲ့ကျင့်တဲ့တင်ကအရိယာဘဝတစ်ခုမှမရှိဘူးပုထုဇဉ်ကတတိမမြဲဘူးလေမှန်ပါပါအဲတခါလေးလဲဟိုအထက်ဒီတရားလေးနဲ့တေးပါတရားဝိမင်းနေဖြစ်သွားဟောအပေချသွားတာလည်းရှိတာပဲမှန်ပါဟိုရောက်ဒီရောက်နေအခုဒီဘဝမှာတော့ကြည့်ပါလားယောဂီတို့လည်းဟိုရောက်ဒီရောက်မှန်ပါပါအဲ့တော့တန္တရာမှာစဉ်းစားကြည့်ပါမေဟိုဘွားရောက်လေဒီဘွားရောက်လေအဲ့ဒါတော့ကဆိုးတဲ့ဘွားရောက်ကောင်းတဲ့ဘွားရောက်အမျိုးမျိုးကြုံတွေ့ရတာပဲနောက်ဆုံးတော့ကခန္ဓာအိမ်ပဲဟောတန္တာဝိတန်တန္တရင်ခန္ဓာအိမ်ကြီးကြီးဆောက်ရတန္တရာပြန်လာရောက်ပြီးနေတွန့်ခုန်ကျင်လေတို့လာနေရကြည်ပြီဒီထဲမှာပဲကျင်လေနေရဝါရုပ်နာနဲ့ခေါင်းဆောင်လေအလောင်းကောင်တွေတည်ဆံမပြတ်နိုင်တဲ့ဖြင့်ရခဲ့တာကတကယ်တော့ဆန့်စစ်ကြည့်မယ်ဝိပဿနာတတိနဲ့ကြည့်တတိပဒံလမ်းစဉ်ဘုရားကြီးယုတ်နဲ့နံပဲ။ဘာနဲ့ပါ?ယုတ်နဲ့နံပါဗျာ။ဒါပဲ။ယုတ်နံကဒုက္ခလားဒုက္ခ?ဒုက္ခပါဗျာ။ဒုက္ခ။အဲတော့ယောဂီတော့ဘာရှိလဲ?ဒုက္ခ။ဒုက္ခယုတ်နဲ့နံပဲ။ကိုယ်မှရှိတယ်ပြီလေဘာ၄လဲ?ဒုက္ခဒုက္ခ။ဘာနဲ့ပါ?ယုတ်နဲ့နံနေပါဗျာ။ကိုယ်လည်းယုတ်နဲ့နံ၊သူလည်းယုတ်နဲ့နံ။ကိုယ်လည်းဒုက္ခ၊သူလည်းဒုက္ခ။မှန်ပါ။တချို့အိမ်တော်ပြုတယ်ဆိုတာဘာဝေယူတာလဲ?ဒုက္ခပါဗျာ။ဆန္ဒနော်ကိုယ်နဲ့ဒုက္ခသူကလည်းပါတယ်ဒုက္ခဒုက္ခနောက်တော့မွေးလာတဲ့ကလေးတွေတော့ပါလေဒုက္ခတွေပါလေဒုက္ခနည်းနည်းလို့ရင်လားများများလို့ရင်လား
တချို့ပြောတယ်ငါငွေထတဲ့ယောက်ျားလေးတွေယောက်ျားလေးတွေဆိုတာအချိန်တန်းလို့ရှိရင်လည်းသူတို့ကအိမ်နေမှာဘူးလေနော်အဲ့တော့မိန်းကလေးတယောက်တော့လူရင်းနေတယ်ပသက်ကြီးလို့ရှင်ကိုနာရှိအောင်လို့အဲ့မိန်းကလေးအောင်ပါဒုက္ခအဲ့ဒုက္ခရင်းပေါ့အေးတရားဝင်နေရုပ်နဲ့နာမယ်ရုပ်နာအခုဖြစ်အခုပြန်ဖြစ်ချင်းပြင်းနေတဲ့နှိမ့်ဆက်ခံတဲ့ဒုက္ခတွေရုပ်နာနဲ့ခေါင်းဆောင်နဲ့အလောင်းကောင်တွေသိစရာမပြတ်နိုင်နေပြင်းဘဝရင်းဘဝရင်းသိခဲ့ရတာဒီနန္ဒသစ္စာဆိုတဲ့နေရာမှာဘုန်းကြီးတို့ဒီဘဝဟောက်မှာသိခဲ့တယ်အတုပါအလောင်းငယ်နဲ့မှာမဟုတ်ဘူးယောဂီတို့အလောင်းငယ်နဲ့မှာမဟုတ်ဘူးကိုယ်သင်ချင်းတို့တဲ့နေရာမရှိဘူးလေမှန်ပါဗျာဘယ်တော့လဲမှာဟိုဘုရားရှင်ကတော့ညံတော့နဲ့ကြည်တာတော့မှအစမထင်ပါဘူးဆိုတာသံသရာကြီးဟာအဲ့လိုကျင်လည်ခဲ့တဲ့သံသရာဘဝတွေကဆုံးနေတာအလောင်းတေဝရဲ့အလောင်းတွေမပုံမတိုးရတဲ့ကြံရင်ခဲ့ပါလေလူတယောက်ရဲ့အလောင်းတွေဒီကဘာအမြေကြီးကမဆန့်တော့ဒီစစ်ကြောင်တော့ပြေးသွားမယ်မပုံမတိုးရင်ပြောပါနဲ့အခုပုတ်တိုးဆွေးသွားပြီလို့အေးတော်မလို့ဟိုအမြေတွေပါတွေ့တယ်အောက်ကပါအယူတွေတွေ့တယ်ဘာတွေတွေ့တယ်ဆိုအဲ့ဒါဟောဒါတော့ဟိုမပုံမနေနဲ့မဆွေးပြီလို့ကြံခဲ့တာလေဆွေးတော့ပြန်များရှိတယ်အင်းတော်မလို့ယုံနံရဲ့ခေါင်းဆောင်လေအလောင်းကောင်တွေတီစရာမပြတ်နိုင်တဲ့ဖြင့်မြေကဘာတွင်ချီယာတွေထက်လောင်လက်ပတ်ကကျင့်တယ်လို့လာခဲ့ရပြီမြေဟုမှာချီယာတွေထက်နေပြီလေတင်ရှင်တဲ့ကဘာတိတ်ကလာအဲ့ဒီမတိုင်းငယ်လဲဘဝကြီးအများကြီးရှိတယ်အဲ့လိုကလာတဲ့မှာကမြေကြီးမှာရှောက်သွားနေတာချီယာတွေထက်နေပြီဒါလေတင်ရှင်တဲ့ကဘာတိတ်ကလာအသာထားမှာဘယ်တော့ဒီ၄-၅ရက်အတွင်းမှာကြီးပဲရုပ်ကြီးတွေချီယာတွေတော့မှထက်နေဟုတ်ဟိုအိမ်သာသွားတာနဲ့အတိရှိလာဒီလိုချီရောက်ချီရရဲ့မှာထပ်နေပြီ။ဟိုမှာဘောကပေါင်းများစွာနေတာမှမဟုတ်တော့ဘူး။အဲဒါမြေကဘာနေချီရရဲ့ထက်လာအောင်လက်ပတ်ကကျင်တယ်လို့လာခဲ့ရပြီ။ဘယ်လိုပဲကျင်နေနေရဲ့အခုရလာတော့ဒုက္ခသစ္စာခန္ဓာကြီးပဲရနေပါလေ။အေးဒီခန္ဓာဘူးရလောက်ကြောင်ရတယ်။တဏှာရှိလို့ရနေတာ။မျက်မှောက်ပစ္စုပန်ကာလမှာတဏှာဥဆုံးနေတယ်။ဒါလို့ရုပ်ခန္ဓာနာမ်ခန္ဓာရဲ့ဒုက္ခသဘောကိုမသိ။ဒုက္ခသဘောကိုမသိတော့တဏှာကဒုက္ခလို့ထင်နေတယ်။မသိအောင်အဝိဇ္ဇာကဖုံးတော့တဏှာနဲ့ตายရတယ်။ตายရတော့နောက်ထပ်လူချင်းတယ်လူချင်းတော့ကံရှိတယ်ကံပြုတ်တယ်ကံပြုတ်တော့ဒီကံကတဏှာဥစ္စေကံဆိုတော့တဏှာကအစိတက်ပဲ။ဝါရီဖြစ်စေတယ်။ကာယကံဝစီကံမတော့တာမှုကဒီကံတွေကိုကံတွေပြုတ်လိုက်တော့ဟာခန္ဓာတွေကိုဖြစ်စေတယ်။ဘုန်းကြီးတို့ဘုရားရန်တာရှိမယ်ကိုယ်နဲ့လှုပ်တဲ့နှုတ်နဲ့ပြောတဲ့အပြောစိတ်နဲ့ကြံတဲ့အကြံတွေရှိတာလေ။ဒါပေမဲ့ကံမဖြစ်ဘူး။ကံမဖြစ်တော့ဘာမှကံမဲ့တဏှာမရှိတော့ကံမဖြစ်ဘူးကံမဖြစ်တော့ဘဝခန္ဓာတွေမရတော့အဲ့ဒါကိုယ်မှာတဏှာမပညာသေးတဲ့သူတွေကြောင့်တဏှာအစိတ္တရှိရင်ဘဝခန္ဓာတွေရတယ်အဲ့ဒါတွေ့လဲဆိုတော့ဘုန်းကြီးတို့မှာခလေးတွေပြင့်နေတယ်လေးကွာလေးမြင်မှုမှာပေါ့ဆောစလုံးလေးဟောတရားတီးလေးပြစ်အာလေးကွာနဲ့ပြစ်လိုက်ဟာမှန်သွားတာပြုတ်ကြငယ်တော့အဲ့လိုတရားတီးလေးလေးကွာနဲ့ပြစ်ပြစ်စားအေးအဲ့ဒီကောင်လည်းပြလိုက်တယ်ဒီလောက်စာလုံးလေးကိုခနဲ့မရုပ်ဆိုတဲ့လေထောင်းပလိုက်ပုံညက်သွားအောင်ထောင်းတော့အဲ့အမုံလေးတွေခါတဲ့လေးခွက်တဲ့ပြည့်ကြည့်ပါလားမရပါဘူးဘလို့နေဘယ်မှမရဘူးတန်းနဲ့ဖွာကနေပြီးသွားအောင်ဘာဖြစ်လို့အစစ်တမရှိတော့ဘူးဥမာရှင်တော့ရေလေးပြောခုနအမုံလေးယူရေလေးပြန်ပြောလိုက်စီးသွားတယ်လုံးလေးကလောက်စာလုံးလေးပြစ်လိုက်တော့ဟာရောက်သွားတယ်ခုလည်းရုပ်တော့အစစ်ရှိနေလို့အော်အစီပြေးပါလားနည်းတော့တနာအစီရှိနေအဲ့ဒါရောက်အောင်ပါပဲလားဘယ်ရောက်အောင်လဲမသိဘူးအေးတနာအစီမရှိတော့ပွားရဘုရားရန်တာအရှင်မြတ်ကြီးတော့တနာဆိုတဲ့အစီတက်ကမရှိတော့ဒါမလို့ကိုယ်နဲ့လုံးတဲ့လုံးနှုတ်နဲ့ပြောတဲ့ပြောစိတ်နဲ့ကြံတဲ့အကြံတွေဟာကံမဖြစ်တော့ကံမဖြစ်တော့ကမ္မဘဝနိရောဓဇာတိနိရောဓရုပ်နာခန္ဓာအတိတ်ကလည်းမဖြစ်တော့ချုပ်ငြိမ်းသွားတယ်တနာမရှိမှငြိမ်းမယ်လို့ဘုရားရှင်ကတော့ဒီလိုမြင်တာဖျားဖြစ်တဲ့နေ့မှာအဲ့ဒါဘောရီမင်းဟိုရင်းညောင်းမအောင်မှာအပရာဇိတပလင်တော်မှာထိုင်ပြီးတော့ဖျားလုံးတော့ဒီလိုညံတော့နဲ့ဆင်ញင်ပြီးတော့အဲ့မှာအာအခုတော့ငါမှနောက်တာအိုနာတိဒုက္ခဖြစ်ပေါ်စေတဲ့ခန္ဓာမရှိတော့ဘူးဝမ်းမြောက်တော့မလို့ကျူးရင်လိုက်တာတဲ့ဒါဝင်ဒီကဇာတိတန္တာရံတန္တာဝိတံအနိပိတံဂဂရံကိုဟိတံတော့ဒုက္ခဇာတိပုဏ္ဏပုဏ္ဏဆိုပြီးကျူးရင်လိုက်တယ်အေးဘောရီတို့ယောဂီတို့ကိုယ်ွယ်တယ်ဖျားရှင်ကိုတော့မြတ်ကတော့အဲဒီလိုကျူးရင်နိုင်သွားပြီပေါ့ယောဂီရောမတော့တဏတဏဆိုတဲ့နော်တရားခံမရှိတော့ဘူးသူဝမ်းမြောက်သွားပြီနောက်တော့အိုနာတိမရှိတော့ဝမ်းမြောက်တော့မလို့လို့ယောဂီရောဝမ်းမြောက်ရင်လားမသိဘူး
ဟမ်ဘုမာတော့ကိုနာတိဒုက္ခငြိမ့်လို့ဘုရားဝမ်းမြောက်သွားတယ်အေးအဲ့ဒါလေကိုကသဘောပေါက်ထားမှာဩဒုက္ခဝယ်တယ်ဘုရားတော့တဏှာဆုတဲ့တရားခံကိုနော်အနိုင်ရသွားတဲ့အတွက်ကြောင့်ကိုနာတိဒုက္ခတွေငြိမ့်သွားပြီတို့လည်းတဏှာဆုတဲ့တရားခံကိုအနိုင်ရအောင်နော်အနိုင်ရမှာကိုနာတိဒုက္ခငြိမ့်မယ်ဆိုတော့တဏှာဆုတဲ့တရားကိုပယ်နိုင်ဖို့ရည်ကြီးပင်နေမှုရတဲ့တဏှာမပင်နေတာခန္ဓာရဲ့အပြစ်ကိုမမြင်လို့ရုပ်နဲ့ခန္ဓာနဲ့ခန္ဓာရဲ့ဖြစ်တဲ့ပြက်တဲ့လက္ခဏာတွေမမြင်တဲ့အခါကျတော့ဒုက္ခကိုကဒုက္ခကိုထင်းပြီးတော့ตายရနေတော့ตายရတော့တဏှာပွားပြီးပေါ့တဏှာဆိုတဲ့အစိတ်တက်ရှိတော့ခန္ဓာဖြစ်ကြတယ်ဒါမို့လို့ခန္ဓာဒုက္ခတွေညင်းမှုရတဲ့တဏှာဆိုတဲ့ဟမ်သမုဒယသစ္စာတရားကိုဉာဏ်နဲ့ပင်နေအောင်ကျင့်သုံးနေကြပါစေလို့ဆန္ဒပြင်တရားတော်ဤကုန်ချုပ်ကြစို့ယေဇာခောတမ္မာတခာတိဓမ္မိဓမ္မံနုဝတိနောတိဇနံပါရမေတံတုမေစုတယံသူတုတ်တရံယေသစိတ်ကောင်းကိုမွေမြူ၍ဖွေပြူတဲ့ပညာရောင်ဖြင့်လူကောင်နတ်ကောင်ဘရကောင်တွေပြီလုံးနေကြကုန်သောအချိန်ယောဂီတော်ဆင်ပေါင်းတို့သည်ကသမ္မတခါတိရှင်တော်ဖရာထင်ရှားမြတ်ကိုကောင်းစွာဟောကြားတော်မူသောဓမ္မေဓမ္မခန္ဓာပေါင်း 8400 မြောင်မြောင်လှစွာတရားတော်တည်ဟုသောဒေသနာ၌ဓမ္မနုတီနောတရားတော်နိလန်းနှင့်စိကံကိုအရင်ထားပြီးမယွမ်းမမအောင်ကျင့်ကြံကြိုးကုန်အထုတော်မူနိုင်ကြပါပေကုန်၏ဒီဇနာတရားတန်အသာဝင်ပြီးတရားရှင်ဖြစ်ကြကုန်သောသူယောဂီတော်ဆင်းပေါင်းတို့သည်ကဒုတ်တုဒရန်လေးရင်ပြန်မတော်ကားရည်နှင့်ဘယ်လိုပင်သွတ်သွတ်လာလာကမှမပေါ့ရောက်နိုင်အောင်အလိုရာကုမြောက်နိုင်ရဲ့စွာထသောမစ္စုတယံတမိနေရာလွန်စွာရှုပ်လာဒုက္ခဘုံဘုံဝတ္တေဘုံကိုတရိတ်တော်တမာတိကုံလွန်ဝိပဿနာထုံမွန်လျက်ဉာဏ်စွမ်းလျောက်ကုမြောက်ဆက်ရောက်တော်မူရကုန်ပြီသည်ဖြစ်၍ပါရံဣတန္တရာဟုမပကံနိဗ္ဗာန်နံကိုဣတန္တုလောကုတ္တရာမကင်ဇပလင်ကိုစီဝဟင်ကြည့်ဖြင့်တဟုန်ဤကုမြောက်ဆက်ရောက်တော်မူနိုင်ကြပါစေကုန်သတည်း